အားလုံးမင်္ဂလာပါကျွန်တော်အခုဖတ်ပြပေးမှာကတော့ Yuval Noah Harari ရေးသားထားတဲ့ Sapiens A Brief History of Humankind ကိုစာရေးဆရာမေတီဟဘာသာပြန်ရေးသားထားတဲ့လူဤမူလတမှုဟဆိုတဲ့စာအုပ်ကိုဖတ်ပြပေးမှာဖြစ်ပါတယ်အခန်းဆက်6အရင်းရှင်ဝါဒ Empire တည်ဆောက်ရန်ငွေလိုသလိုသိပ္ပံပညာအားထောက်ပံ့ရန်လဲငွေလိုသည်သို့သော၎င်းရည်ရွယ်ချက်များပြည့်မီရန်ငွေရှာရခြင်းလားငွေရှာရန်၎င်းရည်ရွယ်ချက်များဖြည့်ဆည်းရခြင်းလားမေးเสียရှိမျက်မှောက်ခက်သမိုင်း၌စီးပွားရေး၏အခန်းကဏ္ဍအဆက်မှန်အားတိတိကျကျပြောရန်ခက်လာပါသည်ငွေကြောင့်နိုင်ငံများတိုးတက်ခြင်းပျက်စီးခြင်းအကြောင်းကမ္ဘာတင်များရှာဖွေနိုင်ခဲ့ပြီးလူသန်းပေါင်းများစွာကျုံပြုတ်ခံရသည့်အကြောင်းဆက်မှုလုပ်ငန်းများဖွံ့ဖြိုးလာပြီးတက်ရှိမျိုးစိတ်များမျိုးတုံးရခြင်းတို့အကြောင်းစာအုပ်စာတမ်းများစွာရှိခဲ့ပါ၏သို့သောမျက်မှောက်ခေစီးပွားရေးတမိုင်အကြောင်းအားနားလည်ရင်မှဖွံ့ဖြိုးမှုအကြောင်းနားလည်ရင်သာလို၏မိတို့ပင်ဆိုစေကမူမျက်မှောက်ခေစီးပွားရေးသည်ဟော်မုန်းအပြည့်နှင့်ဆယ်ကျော်တန်လေးတစ်ယောက်လိုဖွံ့ဖြိုးလျက်ရှိစားလို့ရသည်မအကုန်ဝါမျိုး၍မယမနာဖွံ့ထွားလျက်ရှိသည်တမိုင်တစ်လျှောက်ခေအဆက်ဆက်၌ကမ္ဘာစီးပွားရေးသည်တိတိတသာပြောင်းလဲခြင်းမရှိခဲ့တကမ္ဘာလုံးထုတ်ကုန်ပမာဏတိုးတက်ခဲ့ခြင်းမှလည်းလူဦးရေတိုးပွားမှုနှင့်နယ်မြေတိုးချဲ့မှုတို့ကြောင့်ဖြစ်သည်တဦးချင်းထုတ်ကုန်မှာတသက်မတည်းရှိသည်သို့သောမျက်မှောက်ခေတ်ကာလသို့ရောက်သောအားလုံးပြောင်းလဲသွား၏1500ခုနှစ်တွင်တကမ္ဘာလုံးရှိထုတ်ကုန်နှင့်ဝန်ဆောင်မှုစုစုပေါင်း၏တန်ဖိုးမှာယနေ့ခေတ်ငွေကြေးနှင့်တွက်လျင်ဒေါ်လာ250ဘီလီယံဖိုးသာရှိသည်ယနေ့ခေတ်တွင်ဒေါ်လာ60ထရီလီယံဝန်းကျင်ရှိလာပြီဖြစ်သည်1500ခုနှစ်တွင်လူတဦးတစ်နှစ်ထုတ်ကုန်တန်ဖိုးမှာဒေါ်လာ950ဖိုးမြသာရှိ၍ယနေ့ခေတ်တွင်မူဒေါ်လာ1800မြရှိလာခဲ့သည်အဘဲကြောင့်ဤမြကြောက်ခမန်းလိလိတိုးတက်လာခဲ့သည်။ဘောဂဗိဒဆိုသည်မှာအလွန်ရှုပ်ထွေးသောဘာသာရပ်ဖြစ်အလွယ်တကူနားလည်နိုင်ရန်အောက်ပါဥပမာလေးဖြင့်ရှင်းပြပါမည်။ဆင်မြူရဲ့ဂရီဒီသည်လိမ္မာပါနက်သောဘန်လုပ်ငန်းရှင်တစ်ယောက်ဖြစ်ပြီးကယ်လီဖိုးနီးယားရှိအယ်ဒိုရာဒို၌ဘန်ဖွင့်ထားသည်။အယ်ဒိုရာဒို၌ပင်နေထိုင်သောတက်သက်စကန်ထရိုက်တာအေးစတုံးသည်စီမံကိန်းတစ်ခုပြီးသွား၏ရှာသောအလိုအားခံငွေဒေါ်လာ100,000အားဂရီဒီဘန်ထဲ၌စုထားလိုက်သည်ထို့အခါဘန်ဤမတည်ငွေသည်ဒေါ်လာ100,000ဖြစ်သွား၏ထို့အချိန်၌ပင်အယ်ဒိုရာဒိုမှမုတ်ဖုတ်သမားဂျိမ်းမတ်ဒိုနက်သည်သူမှနေထိုင်ရာမြို့၌မုတ်ဖုတ်ဆိုင်ကောင်းကောင်းမရှိ၍တဆိုင်ဖွင့်လျက်စိတ်ကူးရပြီးဂရီဒီဘန်သို့သွားကာငွေချေးသည်ဘန်ကသူမှအားဒေါ်လာ100,000ချေးပေးလိုက်၏မတ်ဒိုနက်သည်စတုံးအားငှား၍မုတ်ဆိုင်တိဆောက်စေသည်အခကျင်းငွေဒေါ်လာ100,000ပေးရ၏မက်ဒိုနက်ကချက်လက်မဖြင့်ပေးချေသောစတုံးကသူလက်ခံရရှိသည့်ငွေ100,000အားဂရီဒီဘန်၌ပင်စုထားပြန်သည်ထို့အခါစတုံး၏အငွေစည်းရင်း၌ဒေါ်လာ200,000ရှိသွား၏ဘန်၏ငွေတိုက်ထဲတွင်တော့ဒေါ်လာ100,000သာရှိသည်ဒီလောက်နေမပြီးသေးကန်ထရိုက်တာတို့ထုံးစံအတိုင်းနှစ်လခန့်ကြာသောပြဿနာမျိုးမျိုးကြောင့်ကုန်ကျစရိတ်တက်လာ၍စတုံးကဒေါ်လာ100,000ထပ်တောင်း၏မက်ဒိုနက်အနေဖြင့်မကျေနပ်တော့လဲတဝက်တစ်ပြက်နဲ့ရထား၍မဖြစ်တော့ကြောင့်ဂရီဒီစီတို့သွား၍ဒေါ်လာ100,000ထက်ချေးပါရင်တောင်းပန်ရပြန်သည်ဂရီဒီလည်းချေးလိုက်ပြန်၍မက်ဒိုနက်က၎င်းဒေါ်လာ100,000အားစတုံးဤစင်းထဲသို့လွှဲပေးလိုက်၏ထို့အခါစတုံးဤစင်းထဲ၌ဒေါ်လာ300,000ရှိနေပြီဖြစ်သည်သို့သောဘန်ထဲ၌တကယ်ရှိနေသောငွေပမာဏမှာအရင်ကလိုဒေါ်လာ100,000သာဖြစ်သည်ငွေသားအနေနဲ့တိုးမသွားခဲ့ပေလက်ရှိအမေရိကန်ဘန်ဥပဒေအရဘန်တစ်ခုသည်၎င်း၏အရင်အနည်းထက်ဆယ်ဆငွေထုတ်ချေးခွင့်ရှိသည်အတိတ်ပင်မှာကျွန်ုပ်တို့ဘန်စင်းထဲရှိငွေအလုံး၏90ရာခိုင်နှုန်းသည်ငွေသားအနေနဲ့ရှိနေခြင်းမဟုတ်ဘဲကိန်းဂဏန်းများအနေနဲ့သာရှိနေခြင်းဖြစ်သည်ဘန်ထဲငွေစုထားသူအလုံး၎င်းတို့၏ငွေချေးများတစ်ပြိုင်တည်းထဲထုတ်ယူလိုက်သည်နှင့်ထိုဘန်ပြိုလဲရတော့၏အမှတ်တမဲ့ကြည့်ရင်အလိန်ညာတစ်ခုနှင့်တူနေ၏သို့သောဤဒလိကိုသာမယိုးသားမှုဟုသတ်မှတ်လိုက်ရင်ခေတ်သစ်စည်းဝါးရေးတစ်ခုလုံးအားမယိုးသားမှုဟုတက်မဲ့ရပါလိမ့်မည်။ဤအလေးအထသည်ကျွန်ုပ်တို့လူသားများ၏အနာဂတ်အပေါ်ယုံကြည်မှုဟုသောအံ့ဩဖွယ်စွမ်းရည်ပေါ်အခြေခံ၏ဖြစ်တည်လာခြင်းသာ။ဤယုံကြည်မှုသည်တစ်ကမ္ဘာလုံးရှိငွေကြေးစနစ်များ၏အခြေခံဖြစ်တော်၏။မုတ်ဆိုင်ဥပမာကိုကြည့်ရင်ကန်ထရိုက်တာ၏ငွေစုစည်းရင်း၌ရှိသောငွေနှင့်ဘန်၌တကယ်ရှိသောငွေသားပမာဏတို့ကွာခြားချက်သည်မက်ဒိုနက်၏ကိန်းမုတ်ဆိုင်လေးဖြစ်၏။ဂရီဒီသည်၎င်းကိန်းမုတ်ဆိုင်လေးအောင်မြင်လာလိမ့်မည်ဟုသောယုံကြည်ချက်ဖြင့်မက်ဒိုနက်အားငွေချေးပေးခြင်းဖြစ်သည်ဤသို့အောင်မြင်လာလျှင်မက်ဒိုနက်လည်းအကျွေးပြန်ဆက်နိုင်မည်
အတိုးပါပြန်ပေးနိုင်ပြီ။ထို့အချိန်၌စတုံးသာသူစည်ရင်ထဲမှငွေအားပြန်ထုတ်လို့လင်ခရီဒီကပြန်ပေးနိုင်လိမ့်မည်။လုပ်ငန်းတစ်ခုလုံးသည်အနာဂတ်ဟူသောစိတ်ကူးရင်ကာလတစ်ခုကိုယုံကြည်မှုပေါ်တိစောက်ထားခြင်းဖြစ်သည်။ဘန်တထင်းနှင့်လုပ်ငန်းရှင်တို့ကကိမုတ်ဆိုင်လေးအောင်မြင်လိမ့်မည်ဟုယုံကြည်သလိုကန်ထရိုက်တာကဘန်၏ခိုင်မာမှုအပေါ်ယုံကြည်သည်။ငွေသည်အမျိုးမျိုးသောအရာဝတ္ထုများအဖြစ်ပြောင်းလဲအသုံးတော်ခံနိုင်ကြောင်းကျွန်ုပ်တို့သိရှိပြီးဖြစ်၏။သို့သောရှေးခေတ်ကငွေကြေးစနစ်များဖြင့်ပြည့်စုံပန်း၌ရှိနေသောအရာဝတ္ထုများကိုသာဝယ်ယူနိုင်သည်။ဤအချက်ကြောင့်ပင်ဖွံ့ဖြိုးတိုးတက်မှုနေကွေ၍လုပ်ငန်းသင်များစီမံဝါပြောနိုင်စွာတိတ်မရှိ။ကျွန်ုပ်တို့မုတ်ဆိုင်ဥပမာအားပြန်ကြည့်ကြပါသို့။ထိတွေ့ကင်တွေ့ရသောပစ္စည်းများကိုသာဝယ်ရမည်ဆိုရင်မက်ဒိုနန်အနေနဲ့မုတ်ဆိုင်စောင့်နိုင်မှာမည်နော်။သူမလုံနိုင်မည်တခုတည်းသောနည်းလမ်းမှာအကျွေးဆောက်ပေးမည်ကန်ထရိုက်ရှာခြင်းသာသို့သောဒီလိုကန်ထရိုက်မျိုးရှာလာ၏ထိုအခါစုံဦးတီထွင်လုပ်ငန်းရှင်အကျက်ရရတော်သည်လူသားမျိုးတွေသည်အလားတူအခက်အခဲမျိုးနှစ်ထောင်ပေါင်းများစွာကြုံခဲ့ရ၏ထိုအတွက်ကြောင့်စီးပွားရေးမဖွံ့ဖြိုးခြင်းဖြစ်၏ခေတ်သက်ရောက်မှသာ၎င်းပြဿနာအားအကျွေးစနစ်သုံး၏ဖြေရှင်းနိုင်ခဲ့သည်အကျွေးကိုသုံး၏ပြည့်စုံပန်းတွင်မတတ်နိုင်သေးသောအရာဝတ္ထုများဝယ်ယူလာနိုင်သည်ကျွန်ုပ်တို့အနာဂတ်တွင်ရလာမည့်အရင်းအမြစ်များသည်လက်ရှိကာလတွင်ရှိနေသောအရင်အမြင်များထက်ပိုလိမ့်မည်ဟုသောယုံကြည်မှုကြောင့်အကျွေးစနစ်လဲပတ်နိုင်ခြင်းဖြစ်သည်ဤသို့ဖြင့်အခွင့်အလမ်းကောင်းများထွက်ပေါ်လာသည်ရှေးခေတ်မှလူများသည်လည်းအကျွေးစနစ်ကိုကျင့်သုံးရန်စိတ်ကူးရဖူပါ၏ရှေးအောင်စုမားလူမျိုးများခက်ကစ၍အကျွေးစနစ်နှင့်အလားတူတူသောစနစ်တစ်မျိုးမဟုတ်တစ်မျိုးရှိခဲ့သည်သို့သောထိုခေတ်မှလူများသည်အနာဂတ်အပေါ်မယုံကြည်ကြအတိတ်သည်ပြစ်စုံပန်ထက်စီပင်ဝါပြောခဲ့ပြီးဖြစ်၍အနာဂတ်၌ပိုဆိုးသွားနိုင်ကြောင်းသို့မဟုတ်လက်ရှိကာလနှင့်သူမချားနာပင်ရှိလိမ့်မည်ဖြစ်ကြောင်းယုံကြည်ကြ၏ဘောဂဗေဒရှုတောက်မှကြည်လင်ရှေးခေတ်မှလူမျိုးအနေဖြင့်အရင်အမြင့်များမှပြစ်စုံပန်းတဲ့အနာဂတ်အတူတူသာဖြစ်ကြောင်းကန့်ဆိုးလျင်ပိုနှဲသွားနိုင်သည်ဟုထင်နေကြကြောင်းတွေ့ရမည်ထို့ကြောင့်လုပ်ငန်းတစ်ခုတိုင်းပြည်တစ်ပြည်နောက်ဆုံးကဘာကြီးတစ်ခုလုံးသည်အနာဂတ်၌ငွေကြေးအရင်းအမြစ်များပုံမှန်ရရှိလာနိုင်လိမ့်မည်ဟုမိသူကားမှမထင်ထားကြစီးပွားရေးလုပ်ရာတွင်လည်းပြိုင်ပန်းအားအပြုတ်တက်ရန်သာစဉ်းစားကြသည်မုတ်ဆိုင်ဒီဇိုင်းစီးပွားဖြစ်ရင်လမ်းထဲ၌ရှိသောပြိုင်ဘက်ဆိုင်ကြာရှုံးသွားမှဖြစ်မည်ဖင်းနှင့်မျိုးကြီးတိုးတက်ဖို့ရယ်ရီနိုဝါမြို့စီးပွားပြတ်မှဖြစ်မည်အင်္ဂလန်ဘရင်ချမ်းသာရင်ပြင်သစ်ဘရင်အားအပြုတ်တိုက်မှဖြစ်မည်မုတ်အားပုံစံမျိုးမျိုးလီးနိုင်တော်လဲအရွယ်ကတော့ကြီးလာမည်မဟုတ်ထို့ကြောင့်အယူဝါဒအမျိုးမျိုးကငွေကြီးချမ်းသာခြင်းအားအကုသို့ဟုမြင်နေခြင်းပဲသခင်ယေရှုကကလအုပ်တကောင်သည်အနဘအားဖျက်ဆီးသွားခြင်းသွားနိုင်လိမ့်မည်တကြွတယောက်နဲ့ပြည်ရောက်ရန်ခက်လာ၏ဟုမတ်သရု 19:24 တွင်ဆိုခဲ့၏မုတ်အရွယ်အစားကြီးမလာပဲကျွန်ုပ်ရသည့်အချက်ကကြီးနေရင်တခြားသူစားရသည့်အချက်ကသေးသွား၏သာဖြစ်ရမည်တရေတကြွများအနေဖြင့်အလုဒါနပြုခြင်းဖြင့်၎င်းတို့အပြည့်အဖြစ်ရ၏ကပအရင်မြစ်သည်မပြောင်းမလဲတည်ရှိနေပါကအကျွေးပေးစရာငွေပွန်ငွေရံမရှိတော့ထို့ကြောင့်မုတ်ဘုတ်သမားပင်ဖြစ်စေရှင်ဘရင်ပဲဖြစ်စေ၎င်း၏ပြန်ပန်းအားအပြုတ်တက်ပြီးမှအကျွေးပြန်ဆက်နိုင်ပြီဖြစ်၍ထိုသူများပတ်စံရှိရမှာစွန့်စားလုံးရကြ၏ရှေးခေတ်၌အကျွေးရလျင်လဲပမာဏနည်း၍ကာလတူအတွင်းအတိုးများများဖြင့်ပြန်ဆက်ရ၏လုပ်ငန်းရှင်များအနေနဲ့စီးပွားရေးလုပ်ရန်ခက်ခဲသလိုရှင်ဘရင်များအနေနဲ့နန်းတော်အသက်တည်ဆောက်ရန်စစ်တပ်ရန်အခွန်တုံများတွန်းမြင့်ကောက်ခံမှသာဖြစ်နိုင်သည်ဘရင်များအတွက်တိတ်ကိစ္စမရှိတော့လဲတာမန်လူတယောက်အတွက်တော့ကံမရှိညံရှိတိုင်းမွေးရသည့်အဖြစ်မျိုးသာကြုံရမည်ထိုခေတ်ကာလများကစီးပွားရေးစနစ်သည်အရှုံးသာရှိသောစနစ်ဖြစ်သည်အကျွေးရရန်မလွယ်သဖြင့်လုပ်ငန်းရှင်များလုပ်ကံရခက်ခဲသည်လုပ်ငန်းသင်များမထွန်းကားသဖြင့်စီးပွားရေးလဲတိုးတက်မှုမရှိစီးပွားရေးတိုးတက်မည်ဟုလဲလူများကမထင်ကြတော့ထို့အခါအရင်အနည်းရှိပြီးသူများအနေနဲ့လဲငွေထုတ်ချေရန်ဝင်လေ့လာကြသည်ဤသို့ဖြင့်ဂျာအေးသူ့အမေရိုက်နေတော်၏အမဲတစေကြီးထွားနေသောမုတ်ချက်ထို့နောက်သိပ္ပံခေပြောင်းတော်လိုင်းရင်းနဲ့ဖွံ့ဖြိုးတိုးတက်ရေးအတွေ့အခေါ်တို့ထွန်းကားလာ၏ဖွံ့ဖြိုးတိုးတက်ရေးအတွေ့အခေါ်သည်ကျွန်ုပ်တို့အနေဖြင့်မသိနားမလည်မှုအားလက်ခံ၍သူတေသနလုပ်ငန်းများအပေါ်ရင်းနှီးမြှုပ်နှံမှာကအခြေအနေများပိုကောင်းမွန်လာလိမ့်မည်ဟုသောယုံကြည်မှုအပေါ်အခြေခံထားသည်၎င်းယုံကြည်မှုသည်စီးပွားရေးကဏ္ဍအထိပါတက်ရောက်မှုရှိသည်နေမြေတင်များရှာဖွေတွေ့ရှိလျင်နည်းပညာတိုးတက်မှုရလာလျင်အဖွဲ့အစည်းများတိုးတက်ဖွံ့ဖြိုးလာလျင်လူတို့ဤထုတ်ကုန်စွာကုန်သွယ်ရင်းနှင့်ဒဏ္ဍအင်အားတို့တိုးတက်လာလိမ့်မည်ဟုယုံကြည်လာကြသည်အိန္ဒိယသမုဒ္ဒရာတွင်မှ
ကုံတွယ်မှုကွန်ရက်များမဖြစ်စည်းပြပဲအတလန်ဒိတ်သမုဒ္ဒရာတွင်မှကုံတွယ်လမ်းကြောင်းတင်များဖွံ့မျိုးစီပင်နိုင်ကြောင်းတွေ့ရှိလာကြသည်ကုံစီတင်များလူကြိုက်များစီရင်ကုံစီအဟောင်းများရက်တန့်ပြင်းရမလို့ကြောင်းသတိထားမိလာကြသည်ချောကလက်ကိန်းနှင့်လာကျန်းပုံပေါင်းပုံများအဝယ်လိုက်စီရင်မီယိုဖလာပေါင်းပုံများပြည့်ပယ်စီရမလို့ပဲလူသားအားလုံးအယတာအတင်များမြေးဆန်းဝယ်ယူနိုင်သလိုမူလလက်ဟောင်းကုန်ပစ္စည်းများကိ
တင်ငတ်ပြက်နေကြမလို့တကဘာလုံးဆိုင်ရာမုတ်ချက်ကြီးသည်အဆက်မပြတ်ကြီးထွားလာပြီဖြစ်၏ဖုံမျိုးတို့တတ်မှုအပေါ်ယုံကြည်ခြင်းကြောင့်လူတို့အနေဖြင့်အနာဂတ်ကိုယုံကြည်လာကြသည်ဤယုံကြည်မှုရှိ၍အကျွေးစနစ်ထွန်းကားလာပြီးစစ်မှန်သောစီးပွားရေးတို့တတ်မှုရရှိလာ၏ဤသို့တို့တတ်မှုရ၍လည်းယုံကြည်မှုပုံမခိုင်မာလာပြီးအကျွေးစနစ်ပူကျပြန့်လာသည်နေခြင်းညာခြင်းပြောင်းလဲလာခြင်းတော့မဟုတ်စီးပွားရေးဖြစ်စဉ်ဆိုသည်မှာမိုးပြံမှုပေါင်းလို့အတက်တို့ကြီးတက်နေခြင်းမဟုတ်ပဲရိုလာကိုစတာကဲ့သို့နှိမ့်လိုက်မြင့်လိုက်သွားနေခြင်းသာဖြစ်သို့သောကာလတစ်ခုကြာသည့်အခါအနှိမ့်အမြင့်များနှဲသွားပြီးရှေ့လားရာကိုပို၍ခံမှန်းရလွယ်လာ၏ယနေ့ခေတ်တွင်မူအစိုးရတိုင်းလုပ်ငန်းတိုင်းပြည်သူတိုင်းလိုလိုကာလရှည်အကျွေးများအတုံုံနေနေဖြင့်ချေးယူနိုင်လာပြီဖြစ်သည်တကဘာလုံးဆိုင်ရာမုတ်ချက်ကြီးထွာလာခြင်းသည်အတွေးအခေါ်အယူအဆဟောင်းများကိုမြေလံပြောင်းလဲပစ်လိုက်သည်1986ခုနှစ်တွင်စကော့လူမျိုးဘောဂဗေဒပညာရှင်အဒမ်စမစ်ကနိုင်ငံများ၏ဒဏ္ဍာဟုသောစာအုပ်အားရေးသားထုတ်ဝေခဲ့သည်၎င်းစာအုပ်မှာဘောဂဗေဒနှင့်ပတ်သက်၍အထင်ရှားဆုံးကျမ်းတစုဟုခေါ်ဆိုနိုင်သည်အတွဲ့တည့်အခန်းရှင်၌အိမ်အငှားချသူဖြစ်စေအချုပ်သည်ဖြစ်စေဖနှက်ချုပ်သမားဖြစ်စေ၎င်းတို့၏မိသားစုအတွက်ဖူလုံပြီးဆိုရင်ပူရှံသောအမျက်ငွေအားတုံး၍အလုပ်သမားများပုံမှုခံထားပြီးစီးပွားရေးတိုးချဲ့ရန်ကြိုးစားလိုက်မည်ဟုစမစ်ကဟောကိန်းထုတ်ခဲ့၏အမျက်အစွန်းတိုးလာလေစီးပွားရေးကြီးထွားလာလေလူများအလုပ်အကန့်ရလာလေဟုစမစ်ကဆိုသည်ထို့ကြောင့်လုပ်ငန်းရှင်တဦးစီဝင်ငွေတိုးခြင်းသည်တမျိုးသားလုံးဝင်ငွေတိုးခြင်းဟုစမစ်ကယူဆသည်ထို့ခေတ်အခါက၎င်း၏အယူအဆသည်အတွေ့အမြင်ဟောင်းများအလုံးကိုတော်လန်ပုံကန်သောအယူအဆပင်ဖြစ်ချမ်းသာကြွယ်မှုအားမတော်လောဘဟုယူဆနေကြသောခေတ်တွင်စမစ်၏အတွေ့ခေါ်သည်စီးပွားရေးရှုထောင့်မှသာမကကိုယ်ကျင်တရားနှင့်နိုင်ငံရေးရှုထောင့်ကကြည်လင်မင်းစမ်းသပ်နေ၏လောဘကြီးခြင်းကိုစမစ်ကအပြစ်ဟုမမြင်ကိုလောဘတကြီးစည်းဝါရှာမှတခြားသူများအကျိုးပြုနိုင်မည်ဟုစမစ်ကယူဆသည်အတ္တဟိတပင်လင်ပရဟိတဖြစ်တော်၏စည်းဝါရေးစနေအားသူနိုင်ကိုမရှုံးအခြေအနေတစ်ခုဖြစ်ခံယူရန်စမစ်ကတင်ပြပေးခဲ့သည်သူစားရသည့်မုတ်ချက်ကြီးလာမှကိုစားရသည့်မုတ်ချက်လည်းကြီးလာမည်ဖြစ်ကြောင်းစမစ်ကယူဆသည်ကျွန်ုပ်၌ပတ်စံမရှိရင်ကုန်ပစ္စည်းများမဝယ်နိုင်၍ထုတ်လုပ်သည့်ကုမ္ပဏီများတွင်ငွေငွေနည်းမည်ကျွန်ုပ်၌ပတ်စံရှိရင်ကုန်စည်များများဝယ်နိုင်၍လုံငန်းရှင်များလည်းဝင်ငွေကောင်းပြီဒဏ္ဍာနှင့်ကိုကျင်တရားကြဖြစ်နေသည့်ပဋိပက္ခကိုစမစ်ကမလိုအပ်ဟုယူဆသည်သူ၏အတွေ့အကြုံအရလူတယောက်ချမ်းသာကြွယ်ဝလာခြင်းသည်သူ၏မိတ်ဆွေများစီးပွားပြတ်သွားခြင်းကြောင့်မဟုတ်ဘဲလူအလုံးအားစီးပွားရေးအခွင့်အလမ်းများပေးနိုင်သောကြောင့်ဖြစ်သည်ထို့ကြောင့်လူချမ်းသာများသည်နိုင်ငံတကာနိုင်ငံ၏ဖွံ့ဖြိုးရေးအားမောင်းနှင်နိုင်သူများဟုစမစ်ကယူဆ၏သို့သောတရေကျွယ်ကြီးများအနေဖြင့်၎င်းတို့၏အမျက်ငွေများလုံငန်းများတိုးချဲ့ရန်မသုံးဘဲတခြားနေရာများတွင်သုံးဖြုံနေပါကအရင်းရှင်ဝါဒဟုမဆိုနိုင်တော့ပေမျက်မှောက်ကအရင်းရှင်ဝါဒနှင့်အတူအမျက်ငွေများလုပ်ငန်းတိုးချဲ့ရန်အသုံးပြုရမည်ဟုသောကျင့်ဝတ်ပါထွန်းကားလာ၏ထို့ကြောင့်မင်းအရင်းရှင်ဝါဒနှင့်တတိဝါဒကွဲပြားခြင်းဖြစ်၏အရင်းရှင်ဝါဒ၌အရင်အနည်းနှင့်ဥစ္စာတနာအားခွဲခြားထား၏အရင်အနည်းဆိုသည်မှာငွေကြေးကုန်စည်နှင့်အခြားအရင်းမြင့်များပါဝင်၍ထုတ်ကုန်ပမာဏမြင့်တင်ရန်သုံးခြင်းဖြစ်သည်ဥစ္စာတနာဆိုသည်မှာအလုံးနဲ့မပတ်သက်သောအရာများအတွက်သုံးခြင်းသာဖြစ်သည်ငွေကြေးချမ်းသာတိုင်းပိရမစ်ကြီးစောင့်နေသောဖာရိုဘုရင်များသည်အရင်းရှင်မဟုတ်မိမိရသည်များသောလစာထဲမှပိုရှန်သည့်ငွေအားစတော့ဈေးကွက်ထဲ၌ပြန်လည်ရင်းနှီးမြှုပ်နှံသောစက်ရုံအလုပ်သမားလေးသည်အရင်းရှင်ဖြစ်၏ယနေ့ခေတ်အမြင်နှင့်ကြည့်လျင်တော့အမျက်ငွေထံမှပြန်လည်ရင်းနှီးမြှုပ်နှံခြင်းအယူအဆမှာအထူးအဆက်မဟုတ်တော့သို့တော်လည်း၎င်းအယူအဆသည်တမိုင်းလျှောက်၌ခင်မစားခဲ့ပေ1800ပြည့်နှစ်မတိုင်မီကာလဆိုရင်ကုန်ထုတ်လုပ်ငန်းမှာတသမတ်တည်းရှိနေလိမ့်မည်ဟုအများကယုံကြည်ကြသည်ဘလိုပင်အားထုတ်တော်လဲကုန်ထုတ်လုပ်မှုပမာဏတိုးတက်လာမည်မဟုတ်ဟုထင်နေကြသောကြောင့်မြည်သူများယင်းနှိမ့်ညံ့မှုတိုးချဲ့ရန်စိတ်မဝင်စားကြတော့ထို့အခါတကြွယ်ကြီးများသည်စိန်ခံအသုံးဆောင်များဝယ်ယူခြင်းစစ်တိုက်ခြင်းအလူဒါနပြုခြင်းများဖြင့်သာအချိန်ကုန်တော့၏စိုက်ပျိုးသီးနှံများအထွက်တွေ့ရန်ဈေးကွက်သက်ရှာဖွေရန်
မကြိုးစားကြပေ။မျက်မှောက်ခေရောက်လာသောအခါအရင်ရှင်ဝါရလက်ကင်ထားသောဒနရှင်များထွက်ပေါ်လာ၏။၎င်းတို့သည်မင်းမျိုးမင်းနွယ်သူကောင်းမျိုးများမဟုတ်ကြပဲတိုက်တာဘုတ်အဖွဲ့ဝင်များရှေ့ရရောင်းချသူများစက်မှုလုပ်ငန်းရှင်များဖြစ်ကြသည်။၎င်းတို့သည်အလယ်ခေတ်သူကောင်းမျိုးများထက်အစာပေါင်းများစွာချမ်းသာသော်လည်း၎င်းတို့လောက်စိတ်ခံခြင်းမပြုဘဲလုပ်ငန်းများတိုးချဲ့ရန်သာစိတ်ဝင်စားကြ၏။အလယ်ခေတ်မှသူကောင်းမျိုးများသည်ပိုဖဲဂရီပါရောင်စုံ၍ညစာစားပွဲများကြည်ကျင်ပွဲများအားတက်ရောက်ရင်းအချိန်ကုန်လေးရှိသည်။မျက်မှောက်ခေတ် CEO များမှာတော့ဝစ်စုံနံများဝေး၍အစည်းအဝေးတစ်ခုပြီးတစ်ခုတက်ရင်းစတော့ရှယ်ယာသတင်းများဖတ်ရင်းအလုပ်အကြောင်းပဲတွေးနေတာများပါသည်။ဖာစာဂျီဝစ်စုံဝင်းလျက်ကိုပိုင်လျင်နှင့်ခီးသွားခြင်းသွားနေနိုင်တော်လဲမျက်မှောက်ခေတ် CEO များ၏စင်ကန်ပစ္စည်းအတွက်3000ငွေကျစ်သည်ရင်းနှီးမြှုပ်နှံရန်3000ငွေကျစ်နှင့်နှိုင်းစာလင်မပြောပါလောက်ပေ။စီးပွားရေးသမားများသာမကအစိုးရဌာနများနှင့်တာမန်ပြည်သူများပါငွေပုံငွေရှန်ရှိလျင်ရင်းနှီးမြှုပ်နှံလိုကြသည်။ပြည်သူများသည်စတော့ရှယ်ယာများငွေတိုက်လက်မှတ်များအိမ်ရှယ်မြေများဝယ်ယူပြီးရင်းနှီးကြသလိုအစိုးရဌာနများအနေနဲ့လည်းအခွန်ငွေအားအခြေခံအဆောက်အအုံများပညာရေးလုပ်ငန်းများ၌ရင်းနှီးမြှုပ်နှံကြသည်စိတ်ကမ်းသစ်ဆောက်ခြင်းဖြင့်အခွန်ပန္နာပိုရမည်ဖြစ်ပြီးပညာတတ်များများမွေးထုတ်နိုင်လျင်ကျွမ်းကျင်ဝင်တများပိုများလာပြီးလုပ်ငန်းများပိုတွင်ကျယ်လာမည်အရင်းရှင်ဝါရသည်စီးပွားရေးစနစ်လည်ပတ်ပုံနှင့်ပတ်သက်သည့် theory တစ်ခုအဖြစ်ထွန်းကားလာခြင်းဖြစ်သည်ငွေကြေးလည်ပတ်ပုံအားရှင်းပြနိုင်သလို၎င်းငွေကြေးအားစီးပွားရေးတိုးတက်စေရန်မည်သို့အသုံးချရမည်ဆိုတာကိုလည်းလမ်းညွှန်ထား၏သို့သောဤနေရာ၌ပင်ရက်တက်မသွားဘဲကျင့်ဝတ်တစ်ခုအဖြစ်အသွင်ပြောင်းသွားပြီးလူတို့၏ကြံစီတွဲခေါ်ပုံကိုပါပြဋ္ဌာန်းပေးလာသည်မိဘများသည်၎င်းတို့သားသမီးများထံအရင်ရှင်အတွဲခေါ်ကိုလက်ဆင့်ကမ်းပေးသည်အရင်ရှင်ဝါရသည်အခြေခံအဖြစ်စီဝါရေးတိုးတက်မှုကိုမင်္ဂလာတပါးအဖြစ်မှတ်ယူ၏တရားမျှတမှုလွတ်လပ်မှုပျော်ရွှင်မှုအလုံးစီဝါရေးကောင်းမှအာမခံချက်ရှိသည့်အတွက်စိတ်ချမ်းသာခြင်းအတွက်တောချက်သည်စီးပွားရေးတိုးတက်မှုဖြစ်နေ၏ဇင်ဘာဝေနှင့်အာဖဂန်နစ္စတန်ကဲ့သို့သောနိုင်ငံများ၌တရားမျှတမှုနှင့်နိုင်ငံရေးလွတ်လပ်မှုရရန်မြည်တို့ကြံဆောင်မည်နည်းဟုအရင်းရှင်ဝါဒီတယောက်အားမေးကြည့်ပါကစီးပွားရေးဖွံ့ဖြိုးမှုနှင့်လူလက်တန်းစားအင်အားကြီးထွားခြင်းတို့သည်ဒီမိုကရေစီစနစ်အတွက်မရှိမဖြစ်လိုအပ်ကြောင်းတရားဟောလိမ့်မည်အာဖဂန်မှဒေသခံများမိမိကိုယ်ကိုအားကိုးရန်အမိအခိုကင်းသောလုပ်ငန်းများတည်ထောင်ရန်တင်ကြားပေးဖို့လိုကြောင်းအကြံပေးပါလိမ့်မည်ဤကိုယ်ွယ်ယုံကြည်မှုအသက်သည်ခင်မိသိပ္ပံပညာပေါ်တွင်လဲလွှမ်းမှုမှုရှိသည်အစိုးရသို့မဟုတ်ပုဂ္ဂလိကလုပ်ငန်းများကသိပ္ပံသူတေသနာလုပ်ငန်းများကိုငွေကြေးထောက်ပံ့ပေးသည်ငွေကြေးမထောက်ပံ့ခင်အစိုးရသူတေသနာလုပ်ငန်းသည်ကုန်စည်နှင့်အမျက်ငွေတိုးဝါစေရန်အထောက်အကူဖြစ်မဖြစ်အရင်ဆုံးစဉ်းစားကြ၏စီးပွားရေးဖွံ့ဖြိုးမှုအတွက်အထောက်အကူမဖြစ်သောသူတေသနာလုပ်ငန်းများမှာထောက်ပံ့ငွေရနိုင်ရန်အခွင့်အလမ်းသိပ္ပံရှိထို့ကြောင့်မျက်မှောက်ခေတ်သိပ္ပံပညာအကြောင်းပြောရင်အရင်းရှင်ဝါရအကြောင်းခြံထားပြီမဖြစ်အပြန်အလှန်အားဖြင့်အရင်းရှင်ဝါရသမိုင်းကြောင်းတွင်လည်းသိပ္ပံပညာကအလွန်အရေးပါခဲ့သည်ခိုင်မာတည်မြဲသောစီးပွားရေးဖွံ့ဖြိုးမှုနှင့်ပတ်သက်၍အရင်းရှင်တို့၏အယူအဆသည်ကျွန်ုပ်တို့၏အသိပညာနှင့်များစွာဆက်စပ်နေသည်သိပ္ပံပညာရှင်များကနှစ်အနည်းငယ်ကြာတိုင်းပစ္စည်းကရိယာအသက်တမျိုးတီထွင်ထုတ်လုပ်နိုင်၍စီးပွားရေးအစဉ်အမြဲတိုးတက်နေခြင်းဖြစ်ဗန်နှင့်အစိုးရကအချိန်မရွေးငွေဆက်ကိုရိုက်နှိပ်ဖြန့်ချိနိုင်တော်လဲသိပ္ပံပညာရှင်များ၏တွေးရှိချက်အသင့်များကြောင့်ဝယ်စရာအမြဲရှိနေခြင်းဖြစ်လွန်ခဲ့သောနှစ်အနည်းငယ်အတွင်းကမ္ဘာတဝန်းရှိဗန်နှင့်အစိုးရများသည်ငွေဆက်ကူသင်များအသေးအတန်ရိုက်ထုတ်ခဲ့ကြသည်လက်တလောစီးပွားရေးအချက်တဲ2008ခုနှစ်စီးပွားရေးပြက်ကကြောင့်ဖွံ့ဖြိုးမှုတိုးတက်သွားမှာကိုလူတိုင်းစိုးရိမ်နေကြ၏ထို့အခါဒေါ်လာယူရိုယန်ငွေဆက်ကူတန်းထောင်ပေါင်းများစွာရိုက်ထုတ်ပြီးလူတိုင်းအားအတူနဲ့နဲ့ဖြင့်ငွေချေးပြီးတော်သည်ထို့နောက်သိပ္ပံပညာရှင်တို့ပစ္စည်းကရိယာအသင်းများထုတ်လုပ်သောအခါပြည်သူများဝယ်ယူကြ၍စီးပွားရေးပုံမှန်ပြန်လည်ပတ်နိုင်ပြီအရာအလုံးကတခွဲခံတဲ့အလုပ်လုပ်နေသူများပေါ်မူတည်နေသည်ဇီဝသိပ္ပံများနာနုနီးပညာစသည့်နယ်ပယ်များ၌ထွက်ပေါ်လာသောတွေးရှိချက်အသင်းများကြောင့်ဈေးကွက်သင်းများလုပ်ငန်းသင်းများထွန်းကားလာပြီး2008ခုနှစ်ကတည်းကရိုက်နေထားသောငွေဆက်ကူအသင်းများအသုံးစွဲရန်ကုန်စည်သင်းများရလာမည်ကုန်စည်တင်များမထုတ်လုပ်နိုင်မှာကငွေကြေးဖောင်းပွားမှုများဖြစ်လာပြီးစီးပွားရေးပိုကျတဲ့ရတော့ဤကိုလံဘက်စပွန်ဆာရှာခြင်းအရင်းရှင်ဝါရကြောင့်သိပ္ပံပညာတိုးတက်လာသလိုဥရောပနယ်ချဲ့စနစ်လည်းအရှိန်မြင့်တက်ခဲ့သည်အရင်းရှင်ဝါရနဲ့ပတ်သက်သည့်အကျွေးစနစ်အားအဦးဆုံးမျိုးစေ့ချခဲ့သူမှာဥရောပနယ်ချဲ့စနစ်ဖြစ်နေပြန်သည်
ရှေးပဝေတနီကလေးကငွေချေးသည့်အလေးအထားရှိခဲ့ပြီးအာရှတိုင်းနယ်အကျွေးစနစ်ထွန်းကားခဲ့ပါသည်။ဥရောပနယ်ချေးစနစ်ပေါ်ထွက်လာခဲ့ခြင်းမှာအာရှတိုင်းစီးပွားရေးဖွံ့ဖြိုးမှုနှင့်ဆက်နွယ်နေသည်။ဆက်ရှိရာစုနောက်ပိုင်းအထိဥရောပသားများထက်တရုတ်မွတ်စလင်အိန္ဒိယတို့ကအရင်အနည်းပိုတောင့်တင်း၏။သို့တော်လည်းအာရှတားတို့၏လူမှုနိုင်ငံရေးစနစ်အတွင်း၌အကျွေးစနစ်သည်ဒုတိယနေရာ၌သာရှိသည်။အစ္စတန
ရှင်ဘုရင်များစစ်ဘုံချုပ်များကတော့ကုန်းတယ်များနဲ့၎င်းတို့၏စီးပွားရေးအတွေ့အခေါ်များမနေ့မြောက်ကြပြီခေအောင်ကဥရောပပြည်မနိုင်ရှိသောအင်ပါယာတို့အား၊နူဟာစီနှင့်နာရာရှားတို့ကဲ့သို့သောစစ်ဘုရင်များ၊ရှင်နှင့်အော်တိုမန်မင်းဆက်တို့မှပြူရိုဂရမ်များနှင့်စစ်ကောင်းဆောင်များကတည်ထောင်ခဲ့ခြင်းဖြစ်သည်၎င်းကောင်းဆောင်များသည်အခွန်ကောင်းရင်စစ်ပွဲအတွင်ရန်သူများထံမှ လူရရင်ငွေရှာကြသူများဖြစ်သည်ဖြင့်အကျွေးစနစ်အမိခိုနေဆရာမလိုပဲထို့ကြောင့်ဘန်လုံငန်းရှင်များယင်းဤမြုံနယ်သူများ၏အကျိုးစီးပွားကိုလည်းကောင်းနေမထကြဥယောပရင်တော့ရှင်မယင်းနှင့်စစ်ဘုံချုပ်များသည်စီးပွားရေးဆန်ဆန်တွေးလေရှိကြပြီးတဖြည်းဖြည်းကုန်တယ်နှင့်ဗန်သရေကြီးများကအုပ်စိုးသူလူဒန်းစားဖြစ်လာခဲ့သည်ဥယောပသားတို့နေချက်နီးပြူဟာသည်အကျွေးစနစ်ပေါ်အခြေခံထားခြင်းဖြစ်ပြီးအခွန်ကောင်များပေါ်အခြေခ
င်ထားသောဗန်တရင်းနှင့်ကုန်တယ်များတည်ဆောက်သည့်အင်ပါယာများကရွှေရောင်ဝဲရောင်နှင့်တောက်ပါသောချက်ဝက်တစားဝတ်ဆင်သည့်ရှင်ဘုရင်များ၏အင်ပါယာတို့အားအနိုင်ရရှိခဲ့သည်စီးပွားရေးရှေ့ရှုသောအင်ပါယာများ၏တည်ဆောက်ပုံသည်ပို၍လိမ်မာပါနိုင်၏ပြည်သူတို့သည်အခွန်မဆောင်လိုကြဘဲရင်းနှီးမြှုပ်နှံလိုကြ၏1484တွင်ခရစ်စတိုဘာကိုလံဘတ်သည်အနောက်ဆုစုသို့ခရီးထွက်၍အရှိအာရှသို့ကုန်သွယ်ရေးလမ်းကြောင်းတည်ရှာရန်ရေကြောင်းချီတက်တက်ထောက်ပံ့ပေးပါရန်ပေါ်တူဂီဘုရင်အားတောင်းဆိုသည်အဆိုပါခရီးစဉ်များသည်အလွန်စွန့်စားရပြီးအကုန်အကျလည်းများ၏သင်္ဘောတည်ဆောက်ရန်ကုန်စည်များဝယ်ယူရန်စစ်သားနှင့်သင်္ဘောသားများလစာပေးရန်ရင်းနှီးမြှုပ်နှံမှုများစွာစိုက်ထုတ်ရတော့လဲရလက်ကောင်းထွက်မထွက်မိသူများကံတေကံမှမပြောနိုင်ပေါ်တူဂီဘုရင်လည်းညင်းလိုက်၏စွန့်ဦးတီထွင်လုပ်ငန်းရှင်တို့၏ထုံးနှလုံးမူထားသောကိုလံဘတ်သည်လွယ်လွယ်နှင့်လက်မလျှော်ခဲ့အီတလီပြင်သစ်အင်္ဂလန်တို့၌စပွန်ဆာလိုက်ရှာသည်သို့သောမြေသူးများမရင်းနှီးလိုကြပေါ်တူဂီ၌နောက်တစ်ချိန်ကြိုးစားကြည့်သေးတော်လဲထပ်အငင်းခံရပြန်သည်ထို့နောက်စပိန်ပြည်တော်သိဥရှောင်များဖြစ်သောဖာရီနယ်ဘုရင်နှင့်အစ်စဘဲလာဘုရင်မတို့ထံရှင်းကပ်ကြည့်ပြန်၏သူခီးစဉ်အားထောက်ခံသူများကိုလည်းခေါ်သွား၏ဤသို့ပြင်အစ်စဘဲလာကရင်းနှီးမြှုပ်နှံရန်သဘောတူလိုက်သည်အစ်စဘဲလာ၏ဆုံးဖြတ်ချက်မှန်သွားခဲ့သည်ကိုလံဘက်ခီးစဉ်ကြောင့်စပိန်တို့အမေရိကတိုင်အားအုပ်စိုးနိုင်ခဲ့ပြီးရွှေတွင်းငွေတွင်းများတွေ့ရှိခဲ့သည့်အပြင်တခြားနှင့်ဆေးရွက်ကြီးဆိုင်ခင်းများလည်းတည်ထောင်နိုင်ခဲ့၍စပိန်ဘုရင်နှင့်လုပ်ငန်းရှင်များကြည်ကြည်တက်ချမ်းသာသွားကြသည်နှစ်တရာခန့်ကြာသောအခါမင်းဆွေမင်းမျိုးများဗန်တတိများသည်ကိုလံဘက်ကဲ့သို့သောလူစွန်စားများပို၍ငွေကြီးထောက်ပံ့လိုလာကြသည်အမေရိကမှရာသောရတနာပစ္စည်းများကြောင့်ပို၍ချမ်းသာလာကြသဖြင့်အရင်အနည်းပို့ထုတ်ပေးနိုင်လာကြသည်ငွေရှင်ကြေးရှင်များအနေနဲ့လိလာရေးခီးများပေါ်ပို၍ယုံကြည်လာကြသည်ဤအချက်သည်နေချက်အရင်းရှင်စနစ်ထူးကဲမွန်မြတ်သောတန်တရာဖြစ်၏အကျွေးဖြင့်လိလာရေးခီးများထွက်သည်၎င်းခီးများမှကိုလိုနီနယ်မြေတွင်များတည်ထောင်နိုင်သည်ကိုလိုနီများမှအကျိုးအမြတ်ရသည်အကျိုးအမြတ်ရသဖြင့်၎င်းခီးစဉ်များပေါ်ယုံကြည်မှုကိုရှိလာသည်ဤယုံကြည်မှုကြောင့်အကျွေးပို့ပေးလာကြသည်အနူအာစီနှင့်နာတာရှားတို့၏လမ်းစဉ်သည်အရင်းရှင်စနစ်လောက်ခီးမတွင်ခဲ့အရင်ရှင်ဝါရီများကတော့နယ်မြေတစ်ခုသိမ်းပိုက်ပြီးတိုင်းပို၍ငွေကြီးတောင်းတင်းလာခဲ့သည်သို့တော်လည်းနယ်မြေအစ်ရှာဖွေခြင်းသည်ကံပေါ်လဲမူတည်တရားငွေရှင်များသည်တရိထား၍လုတ်ကန်ကြ၏လက်ဗလာနှင့်ပြန်လာသောခရီးစဉ်များလည်းမနေမနောဥပမာအင်္ဂလိပ်တို့၏အာတိတ်ကိုဖျက်၍အာရှသို့အနောက်မြောက်သွယ်တန်းသည့်လမ်းကြောင်းတဲ့ရှာဖွေခဲ့ရာငွေကုန်ကြေးကျလွန်များပြီးမောင်မြင်ခဲ့ပေရေခဲတောင်နှင့်တိုက်မိခြင်းမှုန်တိုင်းမိခြင်းပင်လယ်ဓားများတို့နှင့်ရင်ဆိုင်တွေ့ခြင်းတို့ကြောင့်အဆပြောက်သွားသည့်သင်္ဘောများမှလည်းအများအပြားရှိခဲ့သည်ဤသို့သောဆုံးရှုံးမှုများကိုကာမိစီရန်နှင့်ရင်းနှီးမြှုပ်နှံသူများများဖိတ်ခေါ်နိုင်ရန်အကန့်အသတ်ပြည်သားထည့်ဝင်သောစတော့ရှယ်ယာကုမ္ပဏီများထွန်းကားလာကြ၏လူအများအပြားကအရင်းအနှီးအနှဲငယ်စီထည့်ရုံဖြင့်စီမံကိန်းတစ်ခုလည်းပတ်နိုင်သည်ဆုံးရှုံးလျှင်ကိုထည့်ထားသည့်ငွေအနှဲငယ်သာဆုံးရှုံး၍စီမံကိန်းအောင်မြင်ပြီးကိုလိုနီနယ်သစ်တည်ထောင်နိုင်လျှင်တန်းကျွယ်တရေတန်းဖြစ်တော်သည်ဆယ်စုနှစ်တစ်ခုပြီးတစ်ခုကြာလာသည်နှင့်အမျှအနောက်ဥရောပနိုင်ငံများသည်ပုဂ္ဂလိကလုပ်ငန်းရှင်နှင့်
အစိုးရများလွယ်ကူစွာသုံးနိုင်သည့်အကျွေးစနစ်ဤတိုးတက်မှုအားတရီထားမိကြ၏ဘရင်ပိုင်နိုင်ငံများအင်ပါယာများထက်အကျွေးစနစ်ကိုသုံး၍နယ်မြေသစ်ရှာဖွေခြင်းကပိုထိရောက်၏စပိန်နှင့်နယ်သာလန်တို့ကြားကအားပြိုင်မှုကိုလေ့လာကြည့်ကြပါသို့16ရာစုနှစ်တွင်စပိန်သည်ဥရောပ၌အင်အားကြီးဆုံးဖြစ်သည်၎င်း၏အာဏာစက်အောက်၌ဥရောပနယ်မြေအများစုမြောက်နှင့်တောင်အမေရိကဒေသများဖိလစ်ပိုင်ကျွန်းတို့ရှိပြီးအာဖရိကနှင့်အာရှကမ်းခြေတစ်ခွင်၌အခြေစိုက်စခန်းများလည်းတည်ထောင်ထားနိုင်သည်နှစ်စဉ်တစ်တိုင်းအာဖရိကနှင့်အာရှမှရွှင်ငွေရတနာများအပြည့်တင်ဆောင်လာသောသင်္ဘောကြီးများသည်စီဘေးနှင့်ကာတင်စိတ်ကမ်းများထံစိုက်ကပ်လျက်ရှိနယ်သာလန်ကတော့တင်းငယ်ပြီးလေထံ၏ရွှွန့်လွန်ထူထပ်သည့်နိုင်ငံလေးဖြစ်သည်တဘာဝတင်းရဇာတများလည်းမရှိရှာ1568တွင်ပရိုတက်စတင့်ဝါဒလွန်မှုသောဒတ်ရှ်တို့သည်ကက်သလစ်ဘာသာဝင်စပိန်ခေါင်းဆောင်များပုံကန့်ချားနာခဲ့ကြသည်အစပိုင်း၌ဒတ်ရှ်တို့သည်၎င်းတို့ထက်အဆမတန်အင်အားကြီးသောရန်သူများစာရေးဆရာဆာဗန်တီ၏ဝတ္ထုထဲမှသူရဲကောင်းဒွန်ကီဆုတ်ကဲ့သို့တပင်တပန်းတိုက်ခတ်ခဲ့ရသည်သို့တော်လည်းနှစ်ပေါင်း80အတွင်းဒက်ရှ်တို့သည်စပိန်တို့ထံမှလွတ်လပ်ရေးရခဲ့ရုံသာမကစပိန်နှင့်၎င်း၏မဟာမိတ်ပေါ်တူဂီတို့အားနှင်း၍ပင်လယ်ပင်အားစိုးမိုးလာနိုင်ခဲ့သည်တစ်ကမ္ဘာလုံးလွှမ်းခြုံနိုင်သောဒက်ရှ်အင်ပါယာအားတည်ထောင်နိုင်ခဲ့ပြီးဥရောပ၌အချမ်းသာဆုံးတိုင်ပြည်ဖြစ်လာခဲ့၏ဒက်ရှ်အောင်မြင်မှု၏လွတ်လပ်ချက်မှာအကျွေးစနစ်ဖြစ်သည်ဒက်ရှ်ခေါင်းဆောင်များသည်ကျေးဇူးစစ်တီတော်များငှားရမ်း၍စပိန်တို့အားတိုက်ခိုက်ကြသည်၎င်းတို့ကိုယ်တိုင်ကတော့တင်မောကြီးများဖြင့်ပင်လေပင်တစ်လျှောက်နယ်မြေသစ်ရှာဖွေသည့်အလုံးလိုက်သာမြုပ်နှံထားသည်ကျေးစားစစ်တပ်များနှင့်အမြောက်တပ်စစ်သည်မောများမှအလွန်စည်းကြီးတော်လဲဒက်ရှ်တို့ကဥရောပ၏အရှိန်ဟုန်ဖြင့်တိုးတက်ဖွံ့ဖြိုးနေသောငွေကြေးအဖွဲ့အစည်းများမှချင်းငွေယူ၍ဝယ်နိုင်ကြသည်၎င်းတို့သည်အကျွေးပုံမှန်ဆက်နိုင်သူများဖြစ်၍ဗန်များ၏ယုံကြည်မှုကိုရထား၏စပိန်ပြည်မှာဗန်များအကျွေးမှန်မှန်မဆက်သဖြင့်ချင်းငွေလွယ်တကူမရနိုင်တော့ပေဒက်ရှ်တို့သည်ချင်းငွေကိုတုံး၍စစ်တပ်များသည်မောများဝယ်ယူပြီးကမ္ဘာကုန်သွယ်လမ်းကြောင်းများကိုလွှမ်းမိုးနိုင်စွမ်းရှိလာသည်ထိုမှတစ်ဆင့်အကျိုးအမြတ်များစွာရသဖြင့်အကျွေးပုံမှန်ပြန်ဆက်နိုင်သည်ထိုကဗန်တထေးများ၏ယုံကြည်မှုရသဖြင့်ရှင်းဝင်များများပူရပြန်သည်ဤသို့ဖြင့်ဒက်ရှ်တို့၏မြို့တော်အမ်စတာဒန်သည်ဥရောပ၏အချက်အချာကြသောစိတ်ကန်းတစ်ခုဖြစ်လာသလိုဗန်နာရေးအရာအဖွံ့ဖြိုးဆုံးမြို့လည်းဖြစ်လာ၏ဒက်ရှ်တို့ဗန်နာရေးအဖွဲ့အစည်းများ၏ယုံကြည်မှုအားမြည်တိုရလာခဲ့သည်ပထမဆုံးအချက်မှာဒက်ရှ်တို့သည်ချင်းငွေရအချင်းမီအပြည့်အဝပြန်ဆက်လေရှိ၍ငွေချင်းမီသူများက၎င်းတို့အားစိတ်ချ၏ဒုတိယအချက်မှာဒက်ရှ်တို့၏တရားစီရင်ရေးစနစ်သည်လွတ်လပ်ပြီးအမေရိကန်ကင်း၍ပုဂ္ဂလိကပစ္စည်းဥစ္စာပိုင်ဆိုင်မှုအားကောက်ွယ်ပေးသည်ပြည်သူများ၏ပိုင်ဆိုင်မှုအားအမခံချက်မပေးနိုင်သည့်အစိုးရများအားငွေချေးအဖွဲ့အစည်းများကငွေချေးပေးလိမ့်မည်ရှိတင်သည်ဂျာမနီဘန်တရေးတယောက်၏သားဖြစ်ပြီးတင့်ဖခင်ကဥရောပမြို့များ၌စီးပွားရေးတိုးချဲ့လို၍တင်အားရွှေတင်းကားတောင်းပေးပြီးအက်စတာဒန်သို့လွတ်လိုက်သည်တင်ကြီးကိုလည်းရွှေတင်းကားတောင်းပေး၍မက်ဒရစ်သို့လွတ်လိုက်သည်တင်ကြီးကပြင်သစ်ဘုရင်အားတိုက်ခိုက်ရန်ကြံနေသောစပိန်ဘုရင်ထံသို့အတိုးပြင်ငွေရှိလိုက်သည်တင်ကိုတော့ဒက်ရှ်ကုန်တယ်တဦးကချင်းခဲ့၍မဟန်တန်ဟုခေါ်သောကျွန်းလေး၌အင်ချင်မြေလုံငန်းတွင်ရင်းနှီးမြုပ်နိုင်နေရန်ငွေချေးဖို့တောင်းဆိုသည်ဟက်ဆန်မြစ်သည်ကုန်သွယ်ရေးအချက်အချာကြသောလမ်းကြောင်းတစ်ခုဖြစ်လာနိုင်ခြင်းရှိပြီးမြေဈေးများအဆမတန်တက်နိုင်ကြောင်းလည်းရှင်းပြသည်ဤသို့ဖြင့်တင်လဲထိုးကုန်တရငွေပေးရှိလိုက်သည်တင်နှင့်တင်ကြီးနှုတ်လုံးကငွေချေးသူများတနေ့အတွင်းပြန်ဆက်ရန်တောင်းဆိုသည်တနေ့ပြည့်သောဒက်ရှ်ကုန်တယ်က၎င်းဈေးပေါ်ပေါ်နှင့်ဝယ်ထားသောမြေအားအမျက်တင်ရောင်းပြီးဖြစ်၍တင်အားအတိုးကောအရင်မှပြန်ပေးနိုင်သည်တင်အဖေလည်းချိန်နှက်သွား၏သို့တော်လည်းတင်ကြီးကတော့ပြဿနာတက်နေလိမ့်ပြီစပိန်ဘီရင်ကပြင်သစ်တို့နှင့်ဖြစ်သောတိုက်ပွဲမှအကျိုးအမျက်ရခဲ့တော်လဲတူရကီများနှင့်ပြဿနာတက်ပြန်၏ထိုကစစ်ထက်တိုက်ရန်ငွေလိုပြန်သည်ဖြင့်တင့်ကြီးအားအကျွေးမဆက်နိုင်တင့်ကြီးအနေဖြင့်၎င်း၏မိတ်ဆွေမင်းမူထမ်းများအခုအညီတောင်းတော်လဲအကြောင်းမထူးတင့်ကြီးသည်အတိုးမရသည့်အပြင်အရင်မှရှုံရ၏တင့်ဖခင်လည်းစိတ်ပြတ်သွားတော်သည်ဤများနှင့်မပြီးသေးစပယ်မင်းကတင့်ကြီးထံမှရွှေရင်းကားတောင်းထက်ချပြန်၏တင့်ကြီးလည်းအဖေတန်စာ၍ပတ်ဆံတောင်းရ၏မိဘများသည်အငယ်ဆုံးသားသမီးများအချစ်ပူကြစမြဲမှုရွှေတင်းကားတောင်းထပ်ပို့လိုက်ထုံငွေများသည်လည်းဆုံးရပြန်၏ထိုအချိန်တွင်တင်းကားတော့အက်စတာဒန်၌အဆင်ပြေနေသည်အလုတ်ကြိုးစားသောဒက်ရှ်ကုန်တယ်များသည်၎င်းတို့ပေးစရာရှိသည့်များကိုအချိန်မီအတိုးရောအရင်ရောပြန်ပေးလိမ့်ရှိသည်သို့တော်လည်းတင်းသည်အမြဲတမ်းတော့ကံမကောင်းခဲပြည်သည်၌ဖနှက်ဆန်ဖွင့်ရင်တင့်ထံမှငွေချေးထားသောသူကအရှုံးပေါ်သည်ဖြင့်တင့်ငွေရပြန်မပေးနိုင်
Then no y pagin le, draw that to lay, they are ubri ya piacian, bureau di. Then ye di, murdering money, seven million after ya swabby, then got a answer the money, punasan shi at the yaswee. Sabay night, the yadu jimadi, paye and mutemia pijabi, ned ala night, the yay sanity, ocho y man a night, tijazi tishidi. Madre de ayo miaga, then ye a mu a pe shalabi, answer the mat yao miagaro, then mu a la can ye, punasan shi ya. Lagoi osa bisima yangi, a jibian say, a main chaladi. Then a pele, payam yanin, siwa lo jinta, go de yanin lo jinga, po ye sin bija. Madre night bantong jinta, hola night tong yinga, a lo pija, di dwaro di. Then ye better na miaga, masona me. Sabay me and di, do sit da juyan, willo nibi. Then pangin night basan si jang di doka, then ye are nangano bongamune, de asuro di. Shooting on the down name, Yuva, Tom Nebu, you change our e. Then parking lay, tapia dua, shooting up in Lelevi, Abian Colae. Sabay night, see why low at Tamalayan, some pia like Dodi. Then ye are, Neda Lanshi Murmu Pity, Roda Dando Buga, Pandaku Tatom Biladi. Sabay the team yabe, Lagano Wimia, Dambi Bimbado Toga, Pibu Jenny Pija, then parking Jammy Bendi. Lagano di, Pokaliga Pine Samura, Ama Kanja Bedi. Nedalan Gedo Nangan Manida, a Lulu Jadi. Inipe, Sabay Biendi, Yeni Mionan to Mia Yonji Mua, Sonshon Kabi, Dress Bone Miagaro, Lagano Ne Yonji Mu di Sound and Kedi. Dress in Maya D Town to Myama, Dress Suyam Ho, Dress Gone Miada Pedi. Sabay Miangaro, P. Dua Comia Dugoin, Banai Petana Mia, P. She and Juzani De. Idope, P. Du Lutuga, Yonji Lakedi. Let's go on the Miagaro, Chingwe Yayuye, Gomri Tonga, Shea Miayoye, Nesesi Mangango Samadi. Sabin Bingoyo, Tess Asuya Goyo Mayo Jilin, Sado Gomri Mianai, Yeni Mion Nanjinga, a Gonzo Nile, Chilakadi. A Chene Gonido Gomri Jakuma, Shea Mia Alo Yango Dalemu, Mula Shea Miatama, Amia Bing Biawanadi. A Chene Bagondo Gomri Jakuma, Mimi Shea Miagole, Zisho Biawanadi. Idopian, Uyoba, Mujimianai, Shea Zugamia Tonga Laki. A Joe Jazon Husuyami, Dress Dog Gomini, Viozia, Tonsara Nedwin, Dress Gone Miaga, Ditongajadi. Tochinga, Dressro di, Sabay also Mugule, Dronayen, Sabay Mildangule, Nasuyen, Siwa Iloni Ajempidi. Viozidi, Shea Yonga Dong Wijipian, Demo Miasabi, Asha Nangan Mashi, Tayo, India, Indonesia Roma, Gonzi Rogo Yangwei. We go do ye, Piang Bat Demon and Benet Miamago, Taikai. Now so not, VOC top bamboo, Indonesia, Destro, Tainbai Nangedi. Indonesia de, Kaba, Jizon Jonesu Pivi, Joe Mount Town and Chisidlo, Nangang and Miasa, Pian Jenny Tangadi. Town Chow, Don Kunedrin, VOC Gondemia, Indonesia do Satin Yoshi Ladadi. Mulaga Gondo and da Sekushi Dore, Amia Miamaya, Shea Shimia, Joe Mia Boya. A con gilis are godo, Dida can gons of mia, Taikaisa Buladi. Pianba Uyoban and Mianele, Abia Mumia Piladi. Fiosi Dile, Demo Mia, Miauta Sembi, Uyoba Jaman Ania, Indonesia Roma, Jesus di Mia Susan Kedi. Tona, Kanda Miati Saga, Indonesia Jonang and Mia, Tosis and Eddie. Gomini Tuga, Sita Chindi, Jenny Kitwin, who's under Lucini Dole, Toke Kagamu, Bogliga Gomini Mianai. Kabaisan said that Hashi Jindi, Pio Pisina Nanganaga at Taiwangale, Bogliga Gomini Mia in Maya Shurong Jingu, Maya Ojabi. Fiosi Jesus said the Mia Tosadwin, the Jomi de Jonja Sondari, Indonesia name me the Romemia, Fiosi Goloni name me, Pitakedi. Fiosi di Indonesia, Nenea Niba Ochokei. Tangshia Kune Yama, Tesuyaga, Fiosi Tama Lelue Yue, Tes Goloni appear, Nedeang as a Tao Chupiandi. Janekidwin, Nasadi Yazune, Corporation to show alone, ARG Laja, Ayesian Miaga Topia Jai. A tango machine, Lobazo Danido Longamadi, Mimia Pier Swanajija, the Minding as a Miaga, the deep Bini Jai. Fioziga, any other body are drain, Loshani Jinai, Test and out India Company, the Blue Iziga, Adelante the Modi are drain, Cheshonidi. A chair Jado, has a Mijango de Ea, Tensho Naye, Miawashi. John Kubo, the US Dalemua, take it. The Gongolonidi, Tedaka, India,
ပြည်ထောင်စု၏ထိုးစစ်ဆင်မှုများမကြာခဏခံခဲ့ရသည်1664တွင်ပြည်ထောင်စု၏တိမ့်ပိုက်ခြင်းအားခံခဲ့ရသည်ပြည်ထောင်စုက၎င်းမြို့အားနယူးယောက်ဟုအမည်ပြောင်းလဲခဲ့သည် WIC ၏ခံတပ်တိုင်းအားဖြိုချ၍၎င်းအပေါ်မှာလဲတက်လန်းခင်းခဲ့ရာယနေ့တွင် Wall Street ဟူ၍ကြော်ကြားလျက်ရှိသည်ဆက်ခွန်ရာစုအကုန်သို့ရောက်သောမိမိကိုယ်ကိုအထင်ကြီးလွန်းသောဒက်ရှိုသည်စစ်ပန်းလာပြီးဥရောပ၏ဗန်ဒါရင်းနှင့်နယ်ချဲ့ဥရောပနေရာဆုံးရှုံးခဲ့ရသည်၎င်းနေရာအတွက်ဗြိတိရှ်နှင့်ပြင်သစ်တို့ကအပြိုင်အဆိုင်ဖြစ်လာကြ၏အစောပိုင်း၌ဗြိတိရှ်တို့ထက်နယ်နိမိတ်ပေါ်ကြီးသောပိုချမ်းသာသောလူဦးရေပိုများသောပြင်သစ်ကအသာရသလိုရှိပြင်သစ်စစ်တပ်သည်ဗြိတိရှ်တို့ထက်အင်အားပိုကောင်းသလိုစစ်ရေးအတွေ့အကြုံနှင့်ပိုများ၏သို့တော်လည်းဗြိတိန်သည်ဗန်ဒါရင်းအဖွဲ့အစည်းများ၏ယုံကြည်မှုအားရယူနိုင်ခဲ့၏ဆက်ရှိအားစုဥရောပ၌အစိုးဆုံးဗန်ဒါရေးအကြက်တဲဖြစ်သောမစ္စစ်ဘီပူပေါင်းဖြစ်စဉ်ကြောင့်ပြင်သစ်ဘရင်အပေါ်ဗန်တထင်းနှင့်လုပ်ငန်းရှင်များကအယုံအကြည်မဲ့သွားကြသည်၎င်းဖြစ်စဉ်အားအစပြုခဲ့သူမှာအင်မာယာထောင်လို့သောစတော့ကုမ္ပဏီတစ်ခုပင်ဖြစ်1939တွင်ပြင်သစ်၌ဖွဲ့စည်းသောမစ္စစ်ဘီကုမ္ပဏီကမစ္စစ်ဘီမြဝန်းဒေသအောက်ပိုင်းအားသိမ့်ပိုက်၍နယူးအော်လင်းမြို့အားတည်ထောင်ခဲ့သည်ဤလုပ်ငန်းအတွက်အရင်အနီးမှတည်ရန်ပါရစ်တော့အစီ၌ရှယ်ယာများထုတ်ရောက်ခဲ့သည်ကုမ္ပဏီသည်ပြင်သစ်ဘရင်လူဝီ15နှင့်ရင်းနှီး၍ကုမ္ပဏီညွှန်ကြားရေးမှူးဂျွန်လော့သည်ပြင်သစ်နိုင်ငံဘူဘန်၏ဥက္ကဋ္ဌလည်းဖြစ်ထို့အပြင်ဘရင်က၎င်းအားဗန်ဒါရင်းညွှန်ကြားရေးမှူးချုပ်အဖြစ်လည်းခံထားသည်၎င်းရာထူးသည်ယနေ့ခေတ်ဗန်ဒါရင်းဝန်ကြီးနှင့်ဒန်းဒူလော့အာဏာရှိသည်1939တွင်မစ္စစ်ဘီမြဝန်းအောက်ပိုင်း၌ရှုံတော်များမိเจ้าများကလွှဲ၍ဘာမှမတ်လောက်စရာမရှိသေး။သို့တော်လည်းကုမ္ပဏီကယင်းနှီးမြုံနယ်သူများဆွဲဆောင်ရန်မဆားရဝါခမန်းပုံမြင်များပြော၏။ပြင်သစ်သူကောင်းမျိုးများလုပ်ငန်းရှင်များနှင့်ပူဇော်အတိုင်းဝိုင်းက၎င်းပုံမြင်များအဟုတ်ထင်၍မစ္စစ်ဆီပီရှယ်ယာများအလူအယက်ဝယ်ယူကြသဖြင့်ရှယ်ယာဈေးအဆမတန်တက်သွားခဲ့သည်။တစုလျင်ပြင်သစ်ငွေကျေးလီပါ900ဖြင့်စာရောင်းသောရှယ်ယာများသည်1939ခုနှစ်ဩဂုတ်လတရက်နေ့တွင်2950လီဘာအထိတက်သွားခဲ့၏ဩဂုတ်လ30တွင်4100လီဘာဖြစ်သွား၍စက်တင်ဘာ4ရက်နေ့တွင်9000လီဘာဖြစ်သွားသည်ဒီဇင်ဘာ2ရက်နေ့ရောက်တော့လီဘာ1000အထိတက်သွားခဲ့သည်ပါရီတမျိုးလုံးလေထဲတိုက်ရင်စောင့်နေကြတော့သည်မြို့သူမြို့သားများသည်ရှိရှိသမျှရောင်းချထူခွေရင်းငွေချေးရင်မစ္စစ်ဆီပီရှယ်ယာများအားအလူအယက်ဝယ်ယူကြ၏အလွယ်ဆုံးချမ်းသာနည်းကိုတွေ့ပြီဟုထင်နေကြ၏ရဲအနေငယ်ကြတော့မှပြဿနာစတော့သည်ဈေးကစားသူတို့ချို့ကရှယ်ယာဈေးများသည်မဖြစ်နိုင်လောက်သောပမာဏသို့ရောက်နေကြောင်းတတိထားမိလာကြသဖြင့်ဈေးကောင်းတော့ထုတ်ရောင်းကြတော့သည်ရောင်းသူများလာသောအခါရှယ်ယာဈေးလည်းစတင်ကျဆင်းလာ၏ထို့နောက်တယောက်ကစတရာဆိုသလိုရှယ်ယာထုတ်ရောင်းသူအလွန်များလာပြီးဈေးလည်းအဆမတန်ကျဆင်းသွားခဲ့သည်ရှယ်ယာဈေးများထင်းကြီးရန်ဥက္ကဋ္ဌဂျွန်လော့၏ညွှန်ကြားမှုဖြင့်ဘူဘန်ကရှယ်ယာများလိုက်ဝယ်ရတော့သည်နောက်ဆုံးဘန်ထဲ၌ပစံတပြားမှမကျန်တော့ပေထိုအခါဂျွန်လော့သည်၎င်း၏ဗန်ဒါရေးညွှန်ကြားရေးမှူးချုပ်ယာဒူအားတုံး၍ငွေဆက်ကူများရိုက်ထုတ်တော်သည်ထိုငွေဖြင့်ပိုရှန်နေသောရှယ်ယာများဝယ်လိုက်သောအခါပြင်သစ်ဗန်ဒါရေးစနစ်တစ်ခုလုံးပူပေါင်းနေရောက်သွားခဲ့သည်သို့တော်လည်းမစ္စစ်ဘီရှယ်ယာများကတော့ကြာ၍ကောင်းစေလီဘာ1000မှလီဘာ1000အထိရောက်သွားပြီးတပြားမှမတန်တော့သည့်ဘဝသို့ရောက်သွားတော်၏ထိုအချိန်တွင်ဘ ਹੁ ဘန်နှင့်ဗန်ဒါတိုက်တို့၌တပြားမှမတန်သည့်ရှယ်ယာများသာရှိပြီးငွေတပြားမှမရှိတော့ငွေကြေးတောင်းတင်းသည့်ဈေးကစားသူများကတော့ဆုံးရှုံးနေတာမှုသိမ့်မရှိတော့လဲတာမန်ပြည်သူများကတော့ကုန်းကောက်စရာမရှိအောင်ဝဲသွားခဲ့သည်မိမိကိုယ်ကိုတတ်သိသူများလည်းမနေမနော်မစ္စစ်ဆီပီဘူပေါင်းသည်တမိုင်းတစ်လျှောက်အစိုးဆုံးဗန်ဒါရေးအကြက်တဲများထဲမှတစ်ခုဖြစ်ပြင်သစ်တော်ဝင်ဗန်ဒါရေးစနစ်သည်ဤအဖြစ်ဆိုးမှနလန်ထူနိုင်စွမ်းမရှိခဲ့မစ္စစ်ဆီပီကုမ္ပဏီက၎င်း၏နိုင်ငံရေးအခွင့်အာဏာကိုသုံး၍ရှယ်ယာဈေးများတက်အောင်ညှင်းဆင်ပြီးပြည်သူများအလို့အယက်ဝယ်စရန်လှုံ့ဆော်ခဲ့ခြင်းကိုကြည်ပြီးလူထုကပြင်သစ်နိုင်ငံ၏ဗန်စနစ်နှင့်ပြင်သစ်ဘရင်၏အမျှော်မြင်အားမေးခွန်းထုတ်လာကြသည်လူဝီ15အနေဖြင့်လည်းဗန်ဒါရေးဖွဲ့စည်းများမှငွေချေးရန်ခက်ခဲလာခဲ့၏ဤအချက်သည်ဗြိတိရှ်တို့နှင့်မရှင်နိုင်သည့်အကြောင်းပြချက်ထဲမှတစ်ခုဖြစ်လာသည်ဗြိတိရှ်တို့သည်အတိုးနည်းနည်းဖြင့်အလွယ်တကူရှင်းငွေရယူနိုင်သည့်အချိန်၌ပြင်သစ်တို့မှာတော့ရှင်းငွေရယူရန်အလွန်ခက်ခဲလာပြီးအတိုးများမတန်မဆပေးရ၏ဤသို့ဖြင့်ပြင်သစ်တို့၏အင်ပါယာနယ်မြေများဗြိတိရှ်လက်သို့ကျောက်သွားခဲ့ရသည်ပြင်သစ်ဘရင်သည်၎င်း၏အကျွေးများပြန်ဆက်နိုင်ရန်ဗန်များမှအတိုးနှုံးကြီးကြီးဖြင့်
ငွေချင်းနေရာဤ1980ခုနှစ်များ၌လူဝီ16သည်အဖိုးဖြစ်သူကွယ်လွန်ပြီးနောက်ပြင်သစ်ထီးနှံကိုဆက်ခံခဲ့သည်ထိုအခါသူ၏တနစ်တာဘတ်ဂျက်ဤတဝက်ခံအားအတိုးဆက်ရန်သုံးနေရပြီးမကြခင်လူမွေးစင်းဝင်ရတော့မည်အခြေအနေတို့ရောက်နိုင်ကြောင်းလူဝီ16သတိထားမိလာသည်ဤသို့ဖြင့်1989သို့ရောက်သောလူဝီ16သည်နှစ်150အတွင်းပထမဆုံးအကြိမ်ဖြင့်ပြင်သစ်လွတ်တော်အစည်းအဝေးအားစိတ်မပါတပါဖြင့်ခေါ်ယူခြင်းမှတော်သည်၎င်းအစည်းအဝေးမှနေ၍ဗန္ဒာ၏အကြက်တရားဖြစ်ရှင်ရန်နီးလန်းရှာဖို့စိတ်ကူးခဲ့တော်လဲရလက်အဖြစ်ပြင်သစ်တော်လှန်ရေးဖြစ်ပွားလာခဲ့သည်နိုင်ငံရဲ့ချားမှပြင်သစ်ပိုင်နယ်မြေမှာဖျို့ဖျဲဖြစ်လာခြင်း၌ပြိတိရှာအင်ပါယာကတော့တရှိန်ထိုးကြီးထွားနေခဲ့သည်၎င်း၏နောင်သောဒတ်ရှ်အင်ပါယာကဲ့သို့ပင်ပြိတိရှာအင်ပါယာပုဂ္ဂလိကအစုဆက်ရှယ်ယာကုမ္ပဏီများကတည်ထောင်ခဲ့ခြင်းဖြစ်သည်၎င်းကုမ္ပဏီများသည် London Stock Exchange ကိုအခြေခံကရှယ်ယာရောင်းဝယ်ခဲ့ကြသည် London ကုမ္ပဏီ Plymouth ကုမ္ပဏီ Dorchester ကုမ္ပဏီ Massachusetts ကုမ္ပဏီစသောအစုဆက်ရှယ်ယာကုမ္ပဏီများကမြောက်အမေရိကရှိအစောဆုံးအင်္ဂလိပ်ကိုလိုနီများဆက်ကွန်ရာစုအစောပိုင်းကစတင်ထူထောင်ခဲ့ကြ၏အိန္ဒိယကုမ္ပဏီကိုကျူးကျော်သိမ်းပိုက်ခဲ့သူများမှာဗြိတိရှ်အစိုးရမဟုတ်ဘဲဗြိတိရှ်အရှေ့အိန္ဒိယကုမ္ပဏီ၏ခြေစားစစ်တပ်ဖြစ်သည်ထိုကုမ္ပဏီသည်VOC ထက်လက်ဆောင်ထားခဲ့သည်၎င်း၏လန်ဒန်မြို့လီဒန်ဟောလန်းပေါ်ရှိဌာနချုပ်ဟန်နေ၏အင်အားကြီးမလာသောအိန္ဒိယအင်ပါယာကြီးအားရာစုနှစ်တစ်ခုလောက်ထိန်းချုပ်နိုင်ခဲ့သည်၎င်း၏စစ်တပ်သည်အင်အား3သိန်းခွဲရှိ၍ဗြိတိရှ်ဘုရင်ပိုင်စစ်တပ်ထက်ပင်အင်အားကြီးသည့်1858ရောက်မှဗြိတိရှ်ဘုရင်ကအိန္ဒိယအပါအဝင်ကုမ္ပဏီစစ်တပ်ကိုပါပြည်သူပိုင်သိမ်းယူခဲ့ခြင်းဖြစ်သည်နပိုလီယံကဗြိတိရှ်တို့အားဈေးတယ်များဟုလောင်မြောင်ခဲ့မှုသည်သို့တော်လည်း၎င်းဈေးတယ်များလက်အောက်၌ပင်အရင်နှိမ့်ခဲ့ရသည်၎င်းဈေးတယ်များတည်ခဲ့သောအင်ပါယာသည်ကမ္ဘာအကြီးဆုံးအင်ပါယာဖြစ်၏အရင်အနည်းသာရမည်ဆိုရင်ဒတ်ဘင်ကအင်ဒိုနီးရှားအား1800ခုနှစ်တွင်ပြည်သူပိုင်ပြု၍ဗြိတိရှ်ဘုရင်ကအိန္ဒိယအား1858တွင်ပြည်သူပိုင်ပြုခဲ့တော်လဲအရင်ရှင်စနစ်နှင့်အင်ပါယာတို့ကြားမှဆက်နွယ်မှုအားအဆုံးသတ်နိုင်ခြင်းမရှိခဲ့19ရာစုတစ်ခုလုံး၎င်းဆက်နွယ်မှုသည်အရှိန်ဟုန်ပြင်းပြင်းနဲ့ကြီးထွားခဲ့သည်အစုဆက်ရှယ်ယာကုမ္ပဏီတို့အနေဖြင့်သူတို့ကိုယ်ပိုင်ကိုလိုနီများတည်ထောင်အုပ်ချုပ်ရန်မလိုတော့ပေကုမ္ပဏီမန်နေဂျာများနှင့်ရှယ်ယာရှင်ကြီးများကလန်ဒန်အမ်စတာဒန်နှင့်ပါရီတို့၌နေထိုင်ရင်းအစိုးရကိုကြိုးဆွဲတော့သည်ကာမတ်စ်နှင့်တခြားသောလူမှုရေးပညာရှင်များပြောသလိုပင်အနောက်နိုင်ငံအစိုးရများသည်အရင်းရှင်တို့အားကာကွယ်ပေးသောတပ်မကများဖြစ်လာကြသည်အရင်းရှင်တို့အားအစိုးရများ၏ကာကွယ်ပေးပုံကိုပြည်ထောင်စုနဲ့တရုတ်တို့ကြားဖြစ်ပွဲသည့်ပထမဘိန်းစစ်ပွဲ1840မှ1842ဥပမာအားကြည့်ရင်သိနိုင်သည်19ရာစုအစောပိုင်း၌ပြည်ထောင်စုအရှေ့အိန္ဒိယကုမ္ပဏီသည်တရုတ်တို့ဘိန်းတင်ပို့ရင်းစီးပွားဖြစ်နေကြသည်တန်းနေချီသောတရုတ်လူမျိုးများမွေးရစေးဆွဲနေ၍တရုတ်နိုင်ငံလဲစီးပွားရေးအရာရောလူမှုရေးအရာရောနှိမ့်ချခဲ့ရသည်1830နှောင်းပိုင်း၌တရုတ်အစိုးရကမွေးရစေးဝါးရောင်းဝယ်ဖောက်ကားခြင်းအားပိတ်ပင်လိုက်သည်သို့တော်လည်းဗြိတိရှ်ကုန်တယ်များကအရေးမလုပ်ဘဲဆက်လက်ရောင်းဝယ်နေသဖြင့်တရုတ်အစိုးရကမူရစီများအားတင်းစီဖြစ်စီပြတော်၏။ဘိန်းဘင်များသည်ဝက်မင်စတာနှင့်ဒေါင်းနင်းလန်တို့ရှိနိုင်ငံရေးသမားများနှင့်ယင်းသည့်လိုဗြိတိရှ်အမတ်များနှင့်ဝန်ကြီးများသည်မူရစီကုမ္ပဏီများ၌ယင်းသည့်မြုပ်နှံထားကြ၏။ဤသို့ဖြင့်၎င်းတို့စုပေါင်းကဗြိတိရှ်အစိုးရကိုတရုတ်တို့အားလက်တုပ်ပြင်တိုက်တွန်းတော်၏။1840ခုနှစ်တွင်ဗြိတိန်သည်ကုန်သွယ်မှုလွတ်လပ်ရန်အကြောင်းပြပြီးတရုတ်အပေါ်စစ်ကြင်ညာတော့သည်မိမိကိုယ်ကိုအထင်ကြီးနေသောတရုတ်တို့သည်ဗြိတိရှ်တို့၏တင်ပေါ်များအမြောက်များဆက်သနတ်များအောက်၌အတုံးအယုံချဆုံးကြ၏ငြိမ်းချမ်းရေးစာချုပ်ချုပ်ပြီးသောတရုတ်အစိုးရသည်ဗြိတိရှ်ဘိန်းကုန်တယ်များဘာလို့လို့လွှတ်ထားလိုက်ရသလိုတရုတ်ရဲများဖျက်ဆီးလိုက်သည့်မွေးရစီများတို့လည်းယော်ကြီးပေးခဲ့ရသည်ထို့အပြင်ဗြိတိရှ်တို့၏တောင်းဆိုမှုကြောင့်ဟောင်ကောင်အားပေးလိုက်ရပြန်သည်ဗြိတိရှ်တို့သည်ဟောင်ကောင်၌အခြေချပြီးမွေးရစီကုန်တယ်ခဲ့ရာ1998ခုနှစ်ရောက်မှလွတ်လပ်ရေးပြီးခဲ့သည်19ရာစုနှောင်းပိုင်းရောက်သောတရုတ်ပြည်လူဦးရေ18ပုံတဘောဟုပြောဆိုရသောပြည်သူတန်း40ခန့်သည်ဗိမ်းစားများဖြစ်နေကြ၏အီဂျစ်တို့သည်လည်းဗြိတိရှ်အရင်ရှင်စနေအားလေးစားကြ၏19ရာစုတွင်ပြင်သစ်နှင့်ဗြိတိရှ်အရင်ရှင်တို့သည်အီဂျစ်အစိုးရအားငွေအမြောက်များပေးချေခဲ့သည်၎င်းငွေဖြင့်စူးအတူမြောင်အားဖောက်လုပ်ခဲ့သလိုတိတ်မအောင်မြင်သောလုပ်ငန်းတချို့အားအကောင့်အထည်ဖော်ပေးခဲ့သည်တဖြည်းဖြည်းနဲ့အီဂျစ်တို့အကျွေးနော်နဲ့လာပြီးဥရောပအကျွေးရှင်တို့၏စိုးမိုးချေလေခြင်းအားခံလာရသည်1882တွင်အီဂျစ်မျိုးချစ်တို့ကလည်းတီးမခံနိုင်တော့ပဲသ
တော်လန်ပုံကန်လာကြသည်၎င်းတို့ကအီဂျစ်တို့ယူထားသောပြည်ပကျွေးမြအားလုံးပယ်ဖျက်ပြီးရန်တောင်းဆိုကြသည်ဗစ်တိုးရီးယားဘုရင်မှာလည်း၎င်း၏ကြီးတန်းတဲ့ရေတပ်အားအီဂျစ်တို့လွှတ်ကနိုင်ငံအားသိမ်းယူခဲ့သည်ထိုအချိန်မှစ၍အီဂျစ်သည်ဗြိတိသျှအလောက်ခံအဖြစ်နေခဲ့ရပြီးဒုတိယကမ္ဘာစစ်ပြီးမှလွတ်လပ်ရေးရခဲ့သည်ယင်းဤမြောက်နယ်သူတို့၏အကျိုးစီးပွားအားကာကွယ်ရန်အတွက်တိုက်ခဲ့သည့်စစ်ပွဲများမနည်းမနော်စစ်သည်ပင်မူရစ်ဆေးကဲ့သို့ရောင်းကုန်တစ်ခုဖြစ်လာခဲ့သည်1821တွင်ဂရီတို့သည်အော်တိုမန်အင်ပါယာတော်လန်တိုက်ခိုက်ခဲ့သည်၎င်းတို့၏တော်လန်အေးအားပြည်တိန်လီဘရယ်များနှင့်အနုပညာရှင်အတိုင်းဝိုင်းကထောက်ခံအားပေးခဲ့ကြပြီးကဗျာဆရာလော့ဘန်ရွန်ဆိုလင်းဂရီတို့သွား၍တော်လန်အေးသမားများဘက်မှကူတိုက်ပေးခဲ့၏လန်ဒန်မှလုပ်ငန်းရှင်များသည်တော်လန်အေးစစ်ပွဲမှအကျိုးအမြတ်ရရန်နီးလန်းတွေ့သွားခဲ့သည်၎င်းတို့သည်လန်ဒန်စတော့အိတ်ချင်း၌ဂရီတော်လန်အေးငွေတိုက်စာချုပ်များရောက်ပြီးဂရီတော်လန်အေးသမားများထောက်ပံ့ပေးပြီတော်လန်ရေးအောင်မြင်မှာကတော်လန်ရေးခေါင်းဆောင်များကအတိုးရောအရင်းမှပြန်ဆက်ရန်သဘောတူခဲ့ကြသည်အရင်းရှင်များသည်ငွေတိုက်စာချုပ်များဝယ်ယူရင်းရင်းနှီးမြှုပ်နှံကြသည်အကျိုးအမြတ်မျှော်ကိုး၏ဝယ်ယူကြသူများရှိသလိုဂရိတော်လန်ရေးသမားများခေယူနာတက်၏ဝယ်ကြသူများလည်းရှိသည်ဟဲလာရှိတိုက်ပွဲများ၏ရလက်ပေါ်မူတည်၍လန်ဒန်စတော့အေချင်းမှတော်လန်ရေးငွေတိုက်စာချုပ်များ၏တန်ဖိုးမှလည်းတက်လိုက်ကြလိုက်ဖြစ်ပြီးတူရကီတို့အသာစီးရလာသောအခါလန်ဒန်အရင်းရှင်တို့နေမတိထိုင်မတာဖြစ်လာကြ၏အရင်းရှင်တို့၏အကျိုးစီးပွားသည်နိုင်ငံအကျိုးစီးပွားပင်ဖြစ်သောကြောင့်အစိုးရလည်းမနေသာတော့ဘဲရေတက်တက်ဖွဲ့စည်းက1829ခုနှစ်တွင်နာဗီရီနိုတိုက်ပွဲ၌အော်တိုမန်တို့၏အရေးပါသောရေစုအားဖျက်ဆီးပစ်ခဲ့သည်ဤသို့ဖြင့်ဂရိတို့သည်200ပေါင်းများစွာခံခဲ့ရသောအော်တိုမန်တို့၏ဖိနှိပ်မှုအောက်မှလွတ်မြောက်ခဲ့၏သို့တော်လည်းလွတ်လပ်ရေးနှင့်အတူပြန်ဆက်ရန်မဖြစ်နိုင်သောအကျိုးများရရှိခဲ့၏ဆယ်စုနှစ်များစွာဂရိစည်းဝါးအေးအားဗြိတိသျှကျွေးရှင်တို့ချဲ့လည်ခဲ့ကြသည်အရင်းရှင်ဝါဒနှင့်နိုင်ငံရေးတို့ကြားမှဆက်နွယ်မှုသည်ချင်းငွေစည်းကွက်အပေါ်လွှမ်းမိုးမှုကြီးလာ၏စည်းဝါးအေးအကြောင်းအရာများဥပမာရင်းနှံတွင်းတေရှာတွေ့ခြင်းဆက်ပစ္စည်းတစ်ခုတီထွင်နိုင်ခြင်းသာမကနိုင်ငံရေးအဖြစ်အပျက်များအစိုးရအပြောင်းလဲနိုင်ငံခြားရေးမူဝါဒအပြောင်းလဲသည်လည်းချင်းငွေစည်းကွက်အပေါ်ဩဇာလွှမ်းနိုင်၏နာမရီနိုတိုက်ပွဲအပြီးတွင်ဗြိတိသျအရင်းရှင်တို့သည်နိုင်ငံရဲ့ချား၌ဆွံ့ဆွံ့သာသာရင်းနှီးမြှုပ်နှံရန်စိတ်အားထက်သန်လာကြသည်ပြည်ပအကျွေးရှင်တို့ကြွေးပြန်မဆက်လင်းဘုရင်မာကြီးစစ်တပ်အကူအညီတောင်းတသည့်ဖြင့်ဆုံးရှုံးစရာသိမ့်မရှိဤအကြောင်းရင်းများကြောင့်ယနေ့ခေတ်၌နိုင်ငံတကာနိုင်ငံ၏ချင်းငွေရယူနိုင်စွာတင်းအစားဓာများနှင့်မဆုံးဖြတ်ပဲစီးပွားရေးခိုင်မာမှုနှင့်ဆုံးဖြတ်ကြခြင်းဖြစ်သည်ချင်းငွေရယူနိုင်စွာဆိုသည်မှာနိုင်ငံတကာနိုင်ငံအနေဖြင့်၎င်း၏ကြွေးမြားပြန်ဆက်နိုင်ရန်အလားအလာမြည်မြရှိသည်နည်းဟုသောအချက်ပေါ်တိုင်းတာသည့်စံနှုန်းဖြစ်၏စီဝါရေးအချက်အလက်များအပြင်နိုင်ငံရေးလူမှုရေးကိစ္စများကိုသာမကယဉ်ကျေးမှုအကြောင်းအရာများကိုပါထည့်သွင်းစဉ်းစားတွက်ချက်ကြ၏နိုင်ငံတကာနိုင်ငံသည်ရေနံကြွယ်ဝတော်လဲအာဏာရှင်အစိုးရရှိလျင်စစ်ပွဲများဖြစ်ပွားနေလျင်တရားရေး၌လက်စားမှုများရှိနေလျင်၎င်း၏ချင်းဝေရယူနိုင်စွမ်းမှာနည်းလာသည်ထို့အခါချင်းဝေများများမယူနိုင်၍အရင်အနည်းမရှိအရင်အနည်းမရှိ၍၎င်း၏ရေနံတွင်းများအားကောင်းစွာမလဲပတ်နိုင်ဤသို့ဖြင့်နိုင်ငံလဲဆင်းရဲတာရှိတော်သည်နိုင်ငံတကာနိုင်ငံသည်တန်ဇာတာချွကျင်ကြနေတော့လဲငြင်းရဲလျင်တရားရင်၌လက်စားမှုကင်းရှင်းလျင်အစိုးရကလွတ်လပ်စွာအုပ်ချုပ်လျင်ချင်းဝင်များများရယူနိုင်စွမ်းရှိရလက်အနေနဲ့အတူအနှုံတသက်တသာဖြင့်ချင်းဝင်များရယူ၍ပညာရေးစနစ်၌ရင်းနှီးမြှုပ်နှံရင်းဤပညာမြင့်လုပ်ငန်းများထူထောင်နိုင်စွမ်းရှိတာ၏ဈေးကွက်လွတ်လပ်ခွင့်အားယုံကြည်ကြသူများအရင်အနည်းနဲ့နိုင်ငံရေးတို့သည်အပြန်အလှန်အမိတဟဲပြုနေရသဖြင့်၎င်းတို့၏ဆန့်ရွယ်မှုနှင့်ပတ်သက်၍ဘောဂဗေဒပညာရှင်များနိုင်ငံရေးသမားများသာမကတာမန်ပြည်သူများပင်သဘောထားကွဲပြားလျက်ရှိသည်အရင်းရှင်ဝါဒီအမာခံများကမူအရင်အနည်းသည်နိုင်ငံရေးလောကလွှမ်းမိုးနိုင်ခွင့်ရှိသင့်တော်လဲနိုင်ငံရေးကတော့အရင်အနည်းအားလွှမ်းမိုးမှုမရှိသင့်ဟုဆိုရသည်အစိုးရကဈေးကွက်စည်းပွားရေးထဲဝင်ပါလျင်နိုင်ငံရေးအကျိုးမြတ်ကြည့်ကြ၍ယင်းဤမြုံနယ်ရာ၌အမှားအယွင်းများလုံးမိပြီးတိုးတက်မှုနှေးကွေးတကြောင်ပြောသည်ဥပမာအစိုးရသည်လုပ်ငန်းရှင်များအခွန်ကြီးလေးစွာကောက်၍အလုပ်လက်မဲ့ဖြစ်သူများထောက်ပံ့ရင်းမဲမြဲမြဲရအောင်ဆွဲခြင်းမျိုးဖြစ်သည်စီးပွားရေးသမားများက၎င်းတို့အားအခွန်ရှော့ပေါ့ကောက်ခံမှာကလုပ်ငန်းသင်များချက်တွင်ပြည်သူများအလုပ်ပေးနိုင်မည်ဟုအကြောင်းပြကြသည်ဤရဲ့ယူအဆ၌အကောင်းဆုံးစီးပွားရေးမူဝါဒမှာစီးပွားရေးနှင့်နိုင်ငံရေးမရောထွေးစေဘဲအခွန်ရှော့ပေါ့ကောက်ခံ၍အစိုးရစီမံစည်းကမ်းများအတက်နိုင်ဆုံးရှော့ချထမ်းရမည်ဖြစ်သည်ပုဂ္ဂလိကလုပ်ငန်းရှင်များအနေနဲ့လည်း၎င်းတို့အကျိုးမြတ်ရနိုင်ပြီနယ်ပယ်များ၌ယင်းဤမြုံနယ်ရှင်ပင်စီးပွားရေးဖွံ့ဖြိုးစေရန်ကြိုးစားပေးမည်ထို့မှတစ်ဆင့်လုပ်ငန်းရှင်များရော
အလုသမားများပါအကျိုးရှိမည်အစိုးရအနေနဲ့စီဝါရေး၌တန်းနိုင်သလောက်ဝင်မဆွတ်ဖက်သင့်ဟုယုံကြည်ကြသည်ဤဈေးကွက်လွတ်လပ်ခွင့်ဝါဒသည်ယနေ့ခေတ်၌ဩဇာအကြီးဆုံးရင်းရှင်ယူဆတစ်ခုဖြစ်၏ဈေးကွက်လွတ်လပ်ခွင့်ဝါဒအားအလွန်အမင်းယုံကြည်ကြသူများက၎င်းတို့အစိုးရပြည်ပ၌စစ်တိုက်ခြင်းမှသည်ပြည်တွင်း၌လူမှုဘုံလုံးရေးအစီအစဉ်များချမှတ်ခြင်းသည့်စိတ်တိုင်းမကျဖြစ်ကဝေဖန်ကြ၏၎င်းတို့ကအစိုးရဘာမှကိုမလုပ်စေခြင်းသို့တော်လည်းဈေးကွက်လွတ်လပ်ခွင့်အပေါ်တပတ်ဆွံ့ယုံကြည်နေသူသည်ခရစ်စမတ်ဖိုးဖိုးကြီးတကယ်ရှိကြောင်းယုံကြည်နေသည့်ကလေးငယ်နှင့်တူ၏အဘဲကြောင့်ဆိုသောနိုင်ငံရေးဝါဒများနှင့်လုံးဝလွတ်ကင်းသောဈေးကွက်စီးပွားရေးစနစ်ကို၍မရှိသောကြောင့်ဖြစ်၏အခြေခံအကြဆုံးစီးပွားရေးအရင်းမြစ်မှာအနာဂတ်အပေါ်ယုံကြည်မှုဖြစ်ရာ၎င်းယုံကြည်မှုသည်တခိုးတော့ဝက်လူလိမ်များကြောင့်အချိန်မရွေးပျက်စီးသွားနိုင်၏ဈေးကွက်စီးပွားရေးသည်လိင်ညာမှုများအကြမ်းဖက်မှုများမှမိမိကိုယ်ကိုကာကွယ်နိုင်စွမ်းမရှိလိမ့်လည်မှုများအပြစ်ပေးရန်တရားဥပဒေစိုးမိုးမှုတည်ဆောက်ရန်မှာအစိုးရ၏တာဝန်ဖြစ်အစိုးရများကကိုယ့်အလုပ်ကိုမလုပ်ဘဲဈေးကွက်အားအဆင်ပြေပြေမထိန်းသိမ်းနိုင်လင်ယုံကြည်မှုပြတ်ပြားခြင်းချင်းငွေရယူနိုင်စွမ်းချာဆင်းခြင်းစီးပွားရေးကျတဲ့ခြင်းတို့ဖြစ်လာနိုင်၏ဤဥပမာ1919မှာမစ္စစ်စပီဘူဘောင်းကိုကြည့်ရင်တွေ့နိုင်၎င်းဖြစ်ရမှသင်ခန်းစာမယူနိုင်လင်2009ခုနှစ်အမေရိကန်၌ဖြစ်ပွားခဲ့သောအင်ချန်မီဘူဘောင်းလိုအဖြစ်မျိုးထက်ကြုံရတည်းအရင်းရှင်ဝါရငရဲ့ဈေးကွက်စီးပွားရေးစနစ်အားအပြည့်အဝလွတ်လပ်ခွင့်ပေးခြင်းသည်အနေရရှိအဒမ်စမစ်၏အယူအဆအရဖနက်ချုပ်သမားသည်ပိုရှန်သောဝင်ငွေဖြင့်ဝင်နှင်းများထံကား၍စီးပွားရေးတွှေ့ချင်ပြီထို့သောကိုကျိုးစီးပွားရှာခြင်းကြောင့်ထုတ်ကုန်ပမာဏမြင့်တက်လာပြီးပြည်သူများများအလုပ်ရသဖြင့်လောဘကြီးခြင်းအားကောင်းသည်ဟုဆို၏သို့တော်လည်းလောဘကြီးသောဖနက်ချုပ်သမားအနေဖြင့်ဝင်နှင်းများအားလစာလျှော့၍အလုတ်ချင်များများတွေးရခိုင်းစေခြင်းမျိုးရှိလာနိုင်သည်ဤပြဿနာကိုလည်းလွတ်လပ်သောဈေးကွက်ကဖြေရှင်းနိုင်သည်ဟုဆိုကြ၏ဖနက်ချုပ်သမားအနေနဲ့လည်းလစာနည်းနည်းသာပေးပြီးအလုတ်မတရားခိုင်းရင်အရေးအချင်းရှိသောဝန်ထမ်းများကအလုတ်ထွက်ပြီးအလုတ်ရှင်အသက်ရှာပေးလိမ့်မည်လောဘသာဖနက်ချုပ်သမားလည်းညံ့ဖျင်းသောဝန်ထမ်းများနဲ့သာအလုတ်လုပ်ရတော့မည်သူနှင့်အလုတ်လုပ်မည်ဝန်ထမ်းမရှိသည့်ဖြစ်မျိုးနှင့်ပင်ကြုံနိုင်သည်သူ့အပြုတ်အမှုများကိုသာမပြင်းလျင်စီးပွားပြတ်ဖို့သာရှိတော်၏သူလောဘကြောင့်ပဲသူဝင်ထမ်းများနဲ့ဆက်ဆံရေးကိုပြောင်းလဲရလိမ့်မည်အ í အယူအဆသည်ဆောင်ရွက်ပေါ်မှာမှန်တယ်လို့ရှိတော်လဲလက်တွေ့နိုင်မှုဟာကွယ်များရှိနေ၏အပြည့်အဝလွတ်လပ်သောဈေးကွက်၌လောဘသားရင်းရှင်များသည်လုံသားများလဝကြီးအုံနိုင်စွမ်းရှိသည်ကော်ပိုရေးရှင်းကြီးတစ်ခုတည်းကတနိုင်ငံလုံးရှိဖနက်ဆက်ရုံများထိန်းချုပ်ထားလင်သို့မဟုတ်ဖနက်ဆက်ရုံပိုင်ရှင်များအလုံးပူးပေါင်း၍လောက်ခလစာများလျှော့ချရင်ကြံ့စီလျင်အလုံသမားများအနေဖြင့်အလုံပြောင်းလဲဘာမှမထူတော့ဤထက်ပိုဆိုးလာလျင်ဝိသမလောဘသားများသည်ဝင်းထမ်းများအကျွေးဖြင့်ထိန်းချုပ်ခြင်းကျွံ့မြူခြင်းတို့ကိုဆောင်ရွက်လာနိုင်၏အလဲခေကုံဆုံးသည့်အချိန်တွင်ခရိယံဝါဒကြီးဆိုသောဥရောပတခွင်၌ကျွံ့စနစ်အလွန်ရှာ၏1800ပြည့်နှစ်နောက်ပိုင်းမှသာဥရောပရင်းရှင်ဝါဒထွန်းကားလာပြီးအတ္တလန္တိတ်ကျွံ့ကုန်သွယ်မှုပါကြီးထွားလာသည်ဤအဖြစ်၏အဓိကတရားခံမှာမင်းဆိုးမင်းညစ်ကြောင့်လည်းမဟုတ်လူမျိုးရေးခွဲခြားမှုကြောင့်လည်းမဟုတ်အထိန်ကွန့်မရှိသောဈေးကွက်စီးပွားရေးစနစ်ကြောင့်ဖြစ်သည်ဥရောပသားများအမေရိကအုပ်ချုပ်နေချိန်၌ရွှေတွင်းငွေတွေများတူးပေါ်ခဲ့ပြီးတခြားဆေးရွက်ကြီးဝါကွန်းထုတ်လုပ်သူများနဲ့စတင်ခဲ့သည်ဤလုပ်ငန်းများသည်အမေရိကန်တို့၏အထူးကထုတ်ကုန်နှင့်တင်ပို့ကုန်များဖြစ်လာခဲ့၏အထူးသဖြင့်တခြားထုတ်လုပ်ရေးသည်အလွန်အရေးပါ၏အလယ်ခေတ်ကဆိုရင်ဥရောပကုန်တယ်များသည်အရှိအလယ်ပိုင်းကုန်တယ်များထံမှဈေးကြီးပေး၍တင်သွင်းခဲ့ရပြီးစားကောင်းတောက်ဖွဲ့များပရဆေးများ၌သာရှာရှာပပထည့်သွင်းအသုံးပြုခဲ့ရသည်အမေရိက၌တရားထုတ်လုပ်ငန်းများတည်ပြီးနောက်ဥရောပသို့တရားတင်ပို့မှုအမြဲတစေတိုးတက်လာခဲ့သည်ကုန်တယ်များတိုးလာသဖြင့်ဈေးကွက်တွင်တရားဈေးကျသွားခဲ့၏ဥရောပသားများအချို့ကြိုက်ရှင်းကတော့လျှော့သွားခြင်းမရှိခဲ့စီးပွားရေးသမားများကလည်းကိတ်မုတ်ကူကီချောကလက်တရားလုံးကိုကိုကော်ဖီလက်ဖက်ရည်များလှန်လှန်ထုတ်လာခဲ့သည်အင်္ဂလိပ်လူမျိုးတစ်ယောက်တနေ့ပြန်မြတရားစားသုံးမှုသည်18ရာစုအစောပိုင်း၌တုံညဝင်းကျင်သာရှိခဲ့တော်လဲ19ရာစုအစောပိုင်းရောက်သော7ကီလိုဂရမ်ထိတက်လာခဲ့သည်သို့တော်လည်းကြံစိုက်ပြိုးခြင်းမှတရားထုတ်လုပ်သည့်အဆင့်အထိရောက်ရန်လှုပ်သားများစွာတုံ့ပြန်၏အပူပိုင်းဒေသ၏ချစ်ချစ်တော်ဘူးသောနေရောင်အောက်၌ငှက်ဖျားထူသည့်ဇိုက်ခင်းများတွင်ငါးအိပ်ပေါင်းများစွာလှုပ်လှုပ်ခြင်းသို့အလွန်ရှားသည်စားကြုပ်ဖြင့်အလုံသမားငားရမ်းခြင်းသည်ဈေးစကအလွန်များ၏တရားများကိုဈေးသက်သက်သာနှင့်အကြီးအကျယ်ထုတ်လုပ်ရန်မလွယ်လားထို့ကားဥရောပသားလုပ်ငန်းရှင်များသည်ကျွတ်များကိုစတင်အသုံးပြုလာတော်သည်16ရာစုမှ19ရာစုအတွင်းအမေရိကသို့အာဖရိကကျွံဆယ်တန်းခန့်တင့်သွင်းခဲ့သည်80ရာခိုင်နှုန်းသောကျွံများသည်ကျန်ဆိုင်ခင်းများ၌အလုပ်လုပ်ရသည်
အလုံးသမားတို့ရဲ့အခြေအနေမှာအလွန်အောက်ကျနောက်ကျနိုင်၏။အာဖရိက၌ကြုံဖမ်းရန်ကြိုးစားရမှဖြစ်ပွဲသောစစ်ပွဲများ၌တည်ဆုံသူများ၊လမ်းခရီး၌တည်ဆုံသူများမှလည်းအများအပြားစိုက်ခင်းများ၌ပင်ပန်းစင်းရဲစွာလုပ်ကံရ၍တတ်တန်းစေနေရသူများလည်းအလွန်ရှာ၏။ဥရောပသားများအချို့ပွဲကောင်းကောင်းစားနိုင်၏။လက်ဖက်ရည်အချို့တောက်နိုင်၏။တခြားလုပ်ငန်းရှင်များကြီးပွားရေးအတွက်ကြုံပေါင်းများစွာရည်စမများစတိခရ၏။ကြုံကုန်ကူးခြင်းသည်အစိုးရကထိန်းချုပ်ထားခြင်းမဟုတ်ရောင်းလိုအားနှင့်ဝယ်လိုအားပုံမူတည်၍ဖြစ်တည်နေသောဈေးကွက်စီးပွားရေးအရာဖြစ်ပေါ်လာသောလုပ်ငန်းသာပုဂ္ဂလိကပိုင်းကျွန်ကုံသွေးကုမ္ပဏီများကအမ်စတာဒမ်လန်ဒန်ပြင်သစ်စတော့အချင်းများ၌ရှယ်ယာများရောင်းကြ၏ခိုင်မာသောလုပ်ငန်းများ၌ရင်းနှီးမြှုပ်နှံလိုသောလူလက်တန်းစားဥရောပသားများက၎င်းရှယ်ယာများဝယ်ယူကြသည်၎င်းရင်းနှီးမြှုပ်နှံငွေဖြင့်လုပ်ငန်းရှင်များကသင်္ဘောများတည်ဆောက်၍စစ်သားများငှားရန်ကအာဖရိက၌ကျွန်များအားဝယ်ယူ၍အမေရိကသို့တင်ပို့သည်အမေရိကရှိစိုက်ခင်းပိုင်ရှင်များထံကျွန်များအားရောင်းချ၍တခြားကော်ဖီဝါကွန်စသည်တို့ကိုဝယ်ယူကာဥရောပ၌ဈေးတင်ရောင်းသည်ထို့နောက်အာဖရိကထပ်သွား၍ဤပုံစံအတိုင်းစီးပွားရှာပြန်၏၁၈ရာစုတစ်လျှောက်လုံးကျွန်ကုံသွေးရေးမှာတစ်နှစ်လေ600ခိုင်နှုန်းအမြတ်ထွက်၍ရှယ်ယာရှင်တို့အလွန်စီးပွားဖြစ်ကြသည်အထင်းချုပ်မရှိလွတ်လပ်သောဈေးကွက်စီးပွားရေး၌တရားမမျှတသောဤလည်းဖြင့်စီးပွားရှာနေသူများမိသူကားမှမထိန်းကွက်နိုင်ပေဒနာဥစ္စာခွဲဝေမှုအညီအမျှဖြစ်စေရန်အစိုးရကပါဝင်ဆော့ဖက်ခွင့်လည်းမရှိဤသို့ဖြင့်အကျိုးအမျှရဖို့ဘာမစို့လုပ်မိဟုသောလူဒန်းစားတရထွန်းကားလာတော့၏ကျင့်ဝတ်စည်းကမ်းများမရှိဘဲဖွံ့ဖြိုးတိုးတက်မှုတစ်ခုတည်းကိုသာကြည်ကျင်းကြောင့်စိုးကျိုးများစွာဖြစ်ပွားခဲ့ရသည်ခရစ်ယာန်အစွန်းအောင်များနှင့်နာဇီဝါဒအစွန်းအောင်များ၏အမျှဒေါသကြောင့်လူသားပေါင်းများစွာတေကြည်ပျက်စီးခဲ့ရ၏အလားတူပင်အရင်းရှင်စနစ်၏သွေးရက်စက်မှုကြောင့်လူသားပေါင်းများစွာတေကြည်ပျက်စီးခဲ့ရမှုသည်အမေရိကန်များခွဲခြားဆက်ဆံလိုသည့်ဆန္ဒကြောင့်အတ္တလန်တိတ်ကျွန်ကုံသွေးရေးထွန်းကားခဲ့ရခြင်းမဟုတ်ကျွန်ရောင်းဝယ်ရေးကုမ္ပဏီများ၏ရှယ်ယာရှင်များရှယ်ယာပွဲစားများကုမ္ပဏီမန်နေဂျာများသည်အာဖရိကန်တို့အကြောင်းခေါင်းထဲပင်မထည့်ပေရှယ်စိုက်ခင်းပိုင်ရှင်များသည်လည်းထို့အတူပင်၎င်းတို့သည်စိုက်ခင်းနှင့်အလွန်ဝေးကွာသောဒေသ၌နေထိုင်ပြီးအချိန်တန်လျှင်အမျက်ရှုံးစင်းရဲကြည့်၍အလုံးလုံးနေကြသူများဖြစ်၏အရင်းရှင်စနစ်ကြောင့်ဖြစ်ရသောအဖြစ်ဆိုးများ၌အတ္တလန်တိတ်ကျွန်ကုံသွေးရေးသည်ဥပမာတစ်ခုမျှတာဖြစ်ပါ၏ဗြိတိရှ်အရှေ့အိန္ဒိယကုမ္ပဏီကစေတန်းများသောဘင်္ဂါလီများ၏အသက်ထက်၎င်းတို့၏ကိုကျိုးစည်းဝါကိုသာတန်ဖိုးထားသောကြောင့်ဘင်္ဂလားအငှက်ဘေးကြီးဖြစ်ပွားခဲ့ရခြင်းပင် VOC ကျူးကျော်တိုက်ခိုက်မှုကြောင့်အင်ဒိုနီးရှားကျွန်းစုရှိဒေသခံများစွာတေကြည်ဒုက္ခရောက်ခဲ့ရသည်ကမ္ဘာတဝန်းအလားတူဖြစ်ရများစွာရှိခဲ့ပါသေးသည်19ရာစုရောက်လာသောအချိန်တွင်လည်းအရင်းရှင်စနစ်၌စိတ်ဝင်စီးမြင်များပေါ်ထွက်မလာသေးပေဥရောပတခွင်ပြန့်နှံ့သွားခဲ့သောဆက်မှုခေပြောင်းတော်လှန်ရေးကြောင့်ဗန်တရင်းနှင့်အရင်းရှင်များစွာကြွယ်ဝချမ်းသာခဲ့တော်လဲအလုသမားများကတော့စိတ်ရဲနှုန်ထဲမှမထွက်နိုင်သေးဥရောပပိုင်းကိုလိုနီများမှပြည်သူတို့၏ဘဝမှာတာ၍ပင်ဆိုသည်1896တွင်ဘယ်ဂျီယံဘရင်လီယိုပိုးနှစ်သည်အစိုးရမဟုတ်သောလူသားချင်းစာနာမှုအဖွဲ့အစည်းထူထောင်၍အာဖရိကအလယ်ပိုင်းအားလေလံကကွန်ဂိုမြစ်တစ်လျှောက်ဖြစ်ပေါ်လျက်ရှိသောကျွန်းကုံသွယ်မှုအားဆန့်ကျင်မိဟုရွေးကြော်ခဲ့သည်လမ်းများကြောင်းများဆေးရုံများတည်ဆောက်၍ဒေသခံများ၏ဘဝအားမြင့်တင်ရန်ဆောင်ရွက်မည်ဟုလည်းပြောခဲ့သေးသည်။1885သို့ရောက်သောဥရောပနိုင်ငံများကကွန်ဂိုမြေဝမ်းရှိစတူယန်းကီလိုမီတာ 2.3 သန်းကျယ်သောဒေသအားထိုအဖွဲ့အစည်းထံပေးရဖို့သဘောတူခဲ့ကြသည်။၎င်း၏နယ်မြေသည်ဘယ်ဂျီယံနိုင်ငံထက် 85% ဆကြီးမားသည်။ထို့နောက်လွတ်လပ်သောကွန်ဂိုနိုင်ငံဟုအမည်တွင်သည်။မိသူကားမှသန်း20နှင့်30ကျားရှိသောဒေသခံတို့၏သဘောဆန္ဒကိုမမေ့ခဲ့ကြ။အချင်းတို့အတွင်းမှာပင်လူသားချင်းစာနာမှုအဖွဲ့အစည်းသည်အကျိုးစီးပွားသာအဓိကထားသောစီးပွားရေးလုပ်ငန်းတစ်ခုဖြစ်လာသည်။ကျောင်းနှင့်ဆေးရုံများမတည်ဆောက်တော့ဘဲတပ်တူထွေးနှင့်စိုက်ကင်းများသာထူထောင်ခဲ့ကြ၏။ဘယ်ဂျီယံအရာရှိများသည်၎င်းတို့၏လုပ်ငန်းခွင်၌တိုင်းသားတို့အားမညာမတာခိုင်းစေခဲ့သည်။အထူးသဖြင့်ရာဘာစိုက်ကင်းများမှာအနေထိုင်ပင်ပန်းစင်းရဲလွန်လာ၏။ဆက်မှုလုပ်ငန်း၌ရာဘာသည်မရှိမဖြစ်ကုန်ကျန်းဖြစ်လာခဲ့ပြီးကွန်ဂို၏အဓိကဝင်ငွေရင်းမြစ်လည်းဖြစ်လာခဲ့သည်။ရာဘာဆိုင်သောအာဖရိကန်ဒေသခံများသည်၎င်းတို့အထက်တက်မှတ်ထားသောပမာဏပြည့်မီအောင်မစိုက်ပြိုးနိုင်လျင်လုပ်ငန်းရှင်များက၎င်းတို့အားပြင်းသည်ဟုစူပူမှန်မဲ့ပြင်းထန်စွာဒဏ်ပေးလေရှိသည်။လက်ဖြတ်ခံရသည့်အလုပ်သမားအများအပြားရှိပြီးရွာလုံးကျွတ်တက်ဖြတ်ခံရသည့်အဖြစ်များလည်းမနှဲ့မနှော1885မှ1900အတွင်းကွန်ဂိုပြည်သူ6တန်းထိုအချိန်ကလူရေ20ရာခိုင်နှုန်းခန့်တည်ကြည်ပျက်စီးခဲ့ရသည်။ဆယ်တန်းခန့်သေဆုံးခဲ့ကြောင်းခံမှန်းသူများလည်းရှိ1908နောက်ပိုင်းထို့နောက်1945နောက်ပိုင်းကျမှ
အရင်ရှင်တို့၏လောဘအတိုင်းအတာတစ်ခုထိရော့ကျသွား၏သို့သဖြင့်ကွန်မြူနစ်ဝါဒအားကြောက်လန့်ကြ၏ဖြစ်သည်ထို့တော်လည်းမညီမျှမှုများကတော့ရှိနေစေ2014ခုနှစ်၏စီးပွားရေးသည်1500ခုနှစ်ကစီးပွားရေးထက်ပိုကြီးလာတော်လဲဒဏ္ဍာခွဲရမှုမှာတာတူညီမျှမဖြစ်သေးပေအာဖရိကန်လယ်သမားနှင့်အင်ဒိုနီးရှားလူသမားများပြားသည်အလုံများပင်ပင်ပန်းပန်းလုပ်နေရတော်လဲ၎င်းတို့ရရှိသောအာဟာရမှာလွန်ခဲ့သော2500က၎င်းတို့၏ဘိုးဘေးများရသောအာဟာရကိုမမိသေးပေရရခေပြောင်းတော်လန်ရေးလိုပင်မျက်မှောက်ခေစီးပွားရေးဖွံ့ဖြိုးမှုမှာလဲလူတိုင်းမခံစားရသေး၍အထူးအရာဖွံ့ဖြိုးမှုပင်ဖြစ်သည်လူသားမျိုးနွယ်နှင့်ကမ္ဘာစီးပွားရေးကတော့မှန်မှန်တိုးတက်နေတော်လဲဆင်းရဲတွင်တဲ့ကရုံးမထွက်နိုင်သောသူများလဲပို၍ပို၍များလာသည်ဤသို့သောဝေဖန်မှုများကိုအရင်းရှင်ဝါဒီများကအကြောင်းပြချက်တစ်ခုဖြင့်တုံ့ပြန်လေးရှိသည်ပထမအကြောင်းပြချက်မှာအရင်းရှင်စနစ်ကပုံသွင်းလိုက်သောကမ္ဘာကြီးအားအရင်းရှင်များကလွှဲလျင်မိသူကမှမလဲပတ်နိုင်ဟုသောအချက်ဖြစ်သည်ကမ္ဘာကြီးအားပုံစံပြောင်းဖို့ကြိုးစားခဲ့သောကွန်မြူနစ်စနစ်သည်အရင်းရှင်စနစ်တက်ဆိုးရွားလာ၍မိသူကမှထပ်မကြုံလိုတော့ပေ BC 8500ခန့်တွင်လက်ရခေပြောင်းတော်လန်ရေးရာစိတ်တိုင်းမကျတော့လဲနောက်ပြန်ဆုပ်ရင်မဖြစ်နိုင်တဲ့ကဲ့သို့အရင်းရှင်စနစ်ကိုမကြိုက်တော့လဲအောင့်ကနိုင်ရမည်ပင်ဒုတိယအကြောင်းပြချက်မှာအရင်းရှင်နိဗ္ဗာန်ပုံသည်မဝေးတော်သောအနာဂတ်၌ရောက်လာမည်ဖြစ်ပြီးစိတ်ရှည်ရှည်ဆောင်ရွက်သာလိုသည်ဟုသောအယူအဆဖြစ်အတ္တလန်တိတ်ကျွန်းကုန်းသွယ်ရေးနှင့်အခြေခံဥရောပလူတန်းစားခုတ်သွေးဆုပ်ခြင်းတို့ကဲ့သို့သောအမှားများရှိခဲ့တော်လဲအရင်းရှင်ဝါဒီများကစီးပွားရေးပုံမူကြီးထွားလာစေရန်ကြံဆောင်၍လူတိုင်းအဆင်ပြေလာစေရမည်ဟုအမှားခံကြ၏ဒဏ္ဍာခွဲဝေမှုသည်ဘယ်သောအခါမှညီလူညီမျှဖြစ်လာမည်မဟုတ်တော်လဲလူကြီးလူငယ်ယောက်ျားမိတ်မစိတ်ကျဉ်တဲ့ဆရာဘဝမျိုးရောက်လာလိမ့်မည်ဟုဆိုကြ၏သို့တော်လည်းစီးပွားရေးသည်အစဉ်အမြဲအကန့်အသတ်မရှိတိုးတက်နိုင်ပါမည်လားမုန်းတခုပြုလုပ်ရန်ကုန်ကျန်းပစ္စည်းများစွန့်ရင်အရင်းမြစ်များလိုအပ်၏တနေ့တွင်ဟိုမိုဆေပီယန်တို့၌ရှိသောတင်ဇာတအရင်းမြစ်များကုန်ဆုံးသွားလိမ့်မည်ဟုနမိတ်ဖတ်သူအများအပြားရှိသည်ဤအခြေအနေသို့ရောက်လျင်ဘာဆက်လုပ်ကြမည်နည်း